မိတ်ဆွေတို့အားလုံးနော်မင်္ဂလာပါလို့ဆရာမဥစွာပထမနှုတ်ခွန်းဆက်သလိုက်ပါတယ်တကယ် main topic လေးကိုမပြောခင်မှာဆရာမတစ်ခုဟိုပါလေးပြောချင်တာလားဖြစ်နေနဲ့ပတ်သက်တဲ့အကြောင်းလေးကိုနော်ဥစွာပြောချင်တယ်ဆိုတာဆရာမရှိမှာနော်မိတ်ဆွေပေါင်းအားလုံးဟို9000ကျော်ရှိပါတယ်နော်မိတ်ဆွေပေါင်း9000ကျော်ရှိတယ်ဆရာမရှိမှာဝင်ပြီးတော့ဟိုနားထောင်နေကြနော်ဆရာမရဲ့လားဖြစ်ဒိဋ္ဌန်တွေကိုဝင်ပြီးတော့ဟိုနားထောင်ဘူးတဲ့မိတ်ဆွေတွေကတော့ဟုတ်ပြီသမီးရှယ်ထားတယ်ဆိုကျေးဇူးတင်ပါတယ်နော်ရှယ်ထားပေးပါအထူးကိုရှယ်ပေးပါနော်ဘာဖြစ်လို့အထူးရှယ်ပေးပါဆိုတော့ဒီဒိဋ္ဌန်သည်အခုလားဖြစ်တရက်ထဲလောက်ရမယ်ဒိဋ္ဌန်မဟုတ်ဘူးအခုဒီကနေစပြီးတော့3လတာကာလလုံးလှုပ်သွားရမယ်ဒိဋ္ဌန်ဖြစ်တယ်အဲ့ဒီအဒိဋ္ဌန်သည်အလွန်ထိရောက်ပါတယ်နော်ဒီဝါဆိုလားဖြစ်အနေကနေစပြီးတော့နော်တရင်ကျွတ်အထိဆောင်ရွက်သွားရမှာဖြစ်တဲ့အတွက်အင်မတန်ကိုပြည်ပြင်သောနော်အင်မတန်ပြည်ပြင်သောလှုပ်ဆောင်ချက်နဲ့ဆောင်ရွက်သွားရမှာဖြစ်တယ်နော်ဒါကြောင့်မလို့ဆောင်ရွက်သူပုံကူမှာလည်းပဲအလွန်ထိရောက်တဲ့ထူးခြားပါတယ်နော်အဲ့ဒီအဒိဋ္ဌံကြောင့်မိမိအနီးအနားပတ်ဝန်းကျင်မှာရှိတဲ့သူတွေအားလုံးဟာလည်းအကုန်လုံးဟာအဲ့ဒီမိမိရဲ့အဒိဋ္ဌံအစီအရင်တွေကြောင့်နော်ကောင်းကျိုးတွေဖြစ်ပေါ်ကြပါလိမ့်မယ်နော်အဘိဆရာမဆက်ပြောချင်တယ်နော်ခုနကလာပြည့်အကြောင်းလေးကိုအချို့ကဆရာမရှင်မှာဝင်ပြီးနားထောင်နေကြမဟုတ်တဲ့ပုံစံတွေကဆရာမကခေါင်းစဉ်လေးတက်ပြီးတော့ဘယ်နေ့မှ like လေးပြောပါမယ်နော်ဝါဆိုလာပြည့်အတွက်ပါဆိုတော့အချို့ကမသိတော့ဆရာမကိုပြင်ပေးကြတယ်ပေါ့ဆရာမရေလာပြည့်နေ့ကတော့14မဟုတ်ဘူး12ပါပေါ့နော်ပြက်ကြရင်လာပြည့်ပြင်ပေးကြတယ်အဲ့တော့ဆရာမကတော့အထူးတလဲအဲ့ဒီမှာတိတ်တော့ဟိုမရှင်းတော့ဘူးဒါပေမဲ့ဆရာမလာပြည့်အစီအစဉ်လေးကိုကြည့်လိုက်ပေါ့နော်ကြည့်ရင်တော့သိပါလိမ့်မယ်ပေါ့အဲ့လိုလေးဆရာမပြောထားတော့အခုအဲ့ဒီအကြောင်းလေးကိုထိတ်ဆုံးပါဆရာမပြောချင်ပါတယ်နော်ဆရာမအခုလာပြည့်အစီအစဉ်လို့ပြောတဲ့နေရာမှာဒီလာပြည့်ရာဘာလာပြည့်လဲဆိုတော့ဟိုဟွာပေါ့ဟိုတက်ကြရင်ကလာပြည့်မဟုတ်ဘူးနော်တက်ကြရင်မှာလာပြည့်ကအားလုံးသိတဲ့အတိုင်းပဲငယ်ငယ်တုန်းကဆရာမတို့မိတ်ဆွေတို့တမိုင်းနေသင်ခဲ့ရတယ်နော်တမိုင်းနေသင်ခဲ့ရတဲ့အခါကျတော့တကယ်လားပြည့်နဲ့ sorry တကယ်ပြက်ကြရင်နဲ့ကောင်းငယ်မှာရှိနေတဲ့ဂျိုနက်ခတ်တီနဲ့ရှိနေပုံနဲ့ကွက်တိဖြစ်ဖို့အတွက်ကိုဘာဖြစ်ရလဲဆိုတော့တက္ကရစ်ဖြိုသွားတယ်နော်အဲ့တော့ whole shit မင်းတွေကတော့တက္ကရစ်ဖြိုခဲ့တယ်ဆိုတာဆီယမားတို့လေဒီတမိုင်းတင်တဲ့အချိန်မှာဖတ်ခဲ့ရဘူးတဲ့ပေါ့နော်နောက်ပိုင်းဘယံတွေကတော့တက္ကရစ်ဖြိုတာမရှိတော့ဘူးပေါ့အဲ့တော့ပြောရရင်တော့ဒီနေကြီးဟာကဘာကိုပတ်တဲ့နေရာမှာတပတ်ပတ်မိသွားရင်365ဓာတ်သမနော်ဓာတ်သမ444အဲ့လိုရှိဒါပေမဲ့ဆရာမတို့တွက်နေတာဒီ365ရက်နဲ့ပဲတွက်ပြီးပြက်ကြရင်ကိုသွားရတယ်ဒါဆရာမနော်ဒီသိတဲ့အပေါ်မှာပြက်ကြရင်ပညာအပေါ်မှာဆရာမနားမလည်ပါဘူးနော်ဆရာမသိတဲ့ astronomy နဲ့ပတ်သက်တာလေးကိုပဲတွေးပြတာပါအဲ့တော့နှစ်တင်နှစ်တင်နှစ်တင်ကြာလာတော့ခုနကကြံခဲ့တဲ့ point နေ point နေ point နေကကောင်းငယ်မှာတကယ်ရှိတဲ့နေရဲ့ယက်တည်နေတဲ့နေရာနဲ့နော်ဒီမှာတကယ်ပုံသင်နည်းနဲ့ပေါ်ပြလာတဲ့ပြက်ကြရင်ကနေရာနဲ့ဟာกว่าหาล่ะเนาะเออแล้วไอ้กว่าหาเจ็ดจ้ะก้าวเห็นหมอมาตะเกลาปิ่เฉิงเนี่ยเนาะตะเกแยกกระไรมาชื่อนี่แหละตําแหน่งเย็ดเนี่ยกว่าหาล่ะไอ้ตะโบเลนี่ชื่อแหละป่ะเนาะเออแซมมาပြောเฉินน่ะกาลาปิ่สรอะกูเนาะปักขบละปิ่เด้ลูกเจอราปักขบละสรบละสรอินอาปักขสรอะปิ่วะအဲ့အပြည့်အဝနဲ့လာပြည့်တဲ့နေ့ကိုပြောချင်တာဖြစ်တယ်ပက္ခပလာဆိုတာเนาะအဲ့တော့တကယ်ကောင်းနေမှာတကယ်ပြည့်လာဘယ်လိုအချိန်မှာပြည့်ပြီဘယ်လိုအချိန်မှာကွယ်လဲဆိုတော့เนาะအမိတ်ဆွေတို့သိလွယ်အောင်ဆရာမဒီလိုလေးပဲလွယ်လွယ်လေးပြောလိုက်ချင်တာကလာရဲ့အလင်းရောင်ဒီအလုံးเนาะကြောင်းတက်ထားတော့သိပြီးသားဖြစ်တယ်နေကအလင်းရောင်ကိုစုပ်ယူထားတယ်เนาะအလင်းရောင်လေးနဲ့လာဟာပြန်ပြီးတော့အလင်းကိုเนาะသူ့ရဲ့အလင်းကိုထုတ်လွှင့်ပေးတာအဲ့တော့နေကဆုပ်ယူထားတဲ့အလင်းရောင်ဖြစ်တဲ့အတွက်သူကနေနဲ့နင်းရင်နေကတုတ်တဲ့အလင်းစွမ်းအားတန်ပေါင်းများစွာကွာတယ်နော်အဲ့တော့ကဘာကြီးကိုကောင်းငင်နော်ကောင်းငင်စက်ကြဝဠာကြီးမှာဒီကဘာကြီးကိုပတ်တဲ့နေသွားလမ်းညောင်းအတိုင်းနော်နေကလည်းကဘာကို sorry လကကဘာကိုပတ်တယ်လို့နေကလည်းကဘာကိုပတ်တယ်လကကဘာကိုတလကိုတပတ်ပတ်တယ်နေကကဘာကိုတစ်နှစ်ကိုတပတ်ပတ်တယ်နော်တစ်နှစ်ဟိုနင်းမဟိုတရက်ကိုတပတ်ပတ်တယ်လကကဘာကိုနော်သူ့ဝင်ရုံးပေါ်မှာသူ့လဲပြီးတော့သူကနော်မျက်နှာတစ်ဖက်ချမ်းနေတဲ့ကဘာကိုပတ်လိုက်တယ်ပတ်ပြီးတော့လကကဘာကိုတပတ်ပြည့်သွားရင်သူကတလနော်အဲ့ဒီလို
เออเนี่ยก้าจ้ารอเนี่ยก้าจ้ารออารมณ์ตีเดออาจารย์เชี่ยก้าทวดเดออนาคตเว้นเนี่ยสุราอะไรเว้นมีเปลี่ยนทวดละเรื่องรูปแบบเปลี่ยนตัวอารมณ์ก็เตะลูกตลอดตั้งแต่เขาพี่น้องตัดเชี่ยก้าเปลี่ยนที่ลูกเลี้ยงน้าเลยพี่ว่าอะไรลูกก็บอกว่าเป็นเนี่ยจ้าเนี่ยเนี่ยล้านเนี่ยนักขุมาเนี่ยจีฮะ ลานเนี่ยนี่ล่ะเด็กข้ามาอะไรลานเนี่ยเลี้ยงงูเนี่ยเลี้ยงงูพงอกไล่เจ้าตัวเองบาดเจ็บอะไรสักหรอลานเนี่ยเลี้ยงส่วนอะไรบาลูเบสีบาสิตัวมาเสียงเสียงเนี่ยบาสิที่เลี้ยงฮะมาปอนไหนเนาะเออลานเนี่ยนี่เนี่ยนี่เนี่ยเชื่อกันเพียงที่ไหนน่าเลยวะลานเนี่ยนี่เนี่ยนี่ตัวเองแต่ถ้าเทียบตัวเรื่องเนี่ยส่วนอะไรเอ็นอาร์จีตัวบีลานเนี่ยเป็นข้าเอ็นอาร์ตีซีโร่กูยาวตัวเองอะไรกันเนี่ยมา เนี่ยตัวน้องเนี่ยลายตัวน้องมาลายตัวน้องอ่ะเนี่ยเนี่ยจ้วยลากาช่วยลาบีรอแต่เพียงเนี่ยเนี่ยเนาะตัวลากาสวรรค์ทันนี่บ่ได้ลาบ่เนาะลากาตีเนี่ยเนี่ยจ้วยลากาเนี่ยกันเนี่ยบีแต่ถ้าเทียบจ้าอย่าลากวยอันนี้เนาะเนี่ยกันแต่เพียงเนี่ยช่วยเนี่ยเนี่ยจ้วยลากาช่วยเนี่ยเนี่ยจ้วยตัวก็ควาลาเลย เนเน่ควาลาเนี่ยมีอะไรเลี้ยงในปอลาเลยปัจจุบันเลยคงเนี่ยละตรงเนี่ยละคงเนี่ยสาลูรังสักหลงสิเดเนาะเออแต่เพียงเนี่ยละเลยอะละกุลีปอลาเลยแต่เพียงละกุลีจีลาเลยพอแต่เพียงเนี่ยเนเน่เวียนเนี่ยอะไรตัวตัวยุ่ยเนี่ยเป็นแม่ละยุ่ยละเนี่ยเนี่ยเนาะเนเน่ก็ยังเชื่อใจดีเอาเวียนส่งยาวตัวเลยเฉยมาเนาะตัวก็ อภิสงอเลี้ยงสงเนี่ยเลี้ยงวันสุขเชิงลงว่าไม่ใช่หรอไม่ใช่หรอเป็นเนี่ยลายอเลี้ยงอภิวันเนี่ยยัดดีเจเฉยเนี่ยลายเนี่ยเดียเชื่อเสียดีกรีชินี่เลยเฉยมาลาบีบาร์เลยเนาะอะไรลูลาบีเลยเฉยมาลายเป็นข้าบลาเนาะเจ้าวันเนี่ยเอ็นอาหาเช้าเสวยรูปะอภิเนี่ยเนาะเจนี่เดเฉยเฉยเด ไอ้รูปเจดวาร์เลยเฉยงูเสียมารัวปะข้าบลานเนี่ยลาบีเลยเฉยงูอะไรรูปแต่ไม่ได้ถ้าไม่เอร่าฮะกูจีไรเด็กข้าจะรัวปลุกเชลสรอจะกระเริงลาบีเทพแค่เนี่ยแต่ยังกันนี่ในเนี่ยนอกจากนี่ทัดดีเนาะไอ้รูปอุตาลิวเสียมจะเจน่าจะช้ามาปุ๊บเสียมากะเนาะเสียมากะลาบีเนาะลาบีนี่รูปย่อรอปะข้าบลานลูกสุราคุณสาวก็มีเนี่ยเสียมาเทพย่อเลยได้ไหม แพทย์ไม่สวยเลยตรีมาทำอีจ่าเลยข้าจ้ารอเนาะลาบีนี่มาในบาร์เลยสุราลิวเวมิโรตัวเซเรน่าเนี่ยเวมิโรมาเปลี่ยนไปจ่าเลยแต่แกรู้มาหอบุเสียมาเปลี่ยวเจนเนี่ยลาบีอะไรรู้ลาบีปะแกหอบีเนาะที่จ้องเลยเสียมาเปลี่ยวบีบีส่วนใหญ่ดาวน้าเลยตัวบีเทมาเลยเนาะโอ้เสียมาเลยตีใส่ตาหูเปลี่ยวเสียมลงเลยเนาะอารมณ์จะเล่าบีตัวบีส่วนใหญ่บีแต่เราหอบีว่าจะลาบีเนี่ยสี่ยันจ้องเลยเสียมาสามีเปลี่ยวรอเนาะ ว่าจะลาบีเนี่ยเสียมาเปลี่ยวเลยลาบเบคค่ะเนาะวิรุปะเช้าเสร็จเนี่ยลาบเบคค่ะเจ้าแม่เนี่ยฮะเนาะยามาตะเกียบทางตรงอย่างเชื่อเสร็จเลยเนาะลาบเบคค่ะเจ้าแม่ว่าจะลาบีเนี่ยอะไรเนี่ยฮะเป็นเนี่ยเช่นไรสุรอังกฤษหรือสเลียคนละนัทเอานัทเซนเนี่ยจ้าตาบรีเนี่ยนะสเลียคนละนัทเอานัทเซนเนี่ย จะตาบรีเน่เนเน่ซอจีเนเน่ซอจีสุราเน่รวยบ่เนาะตรงนี้ตรงนี้นายกันเน่รวยละเด้เน่รวยมันรวยหมดบ่เนาะเน่รวยแต่นายเชื่อมันเน่เน่ต้องเสียเสียสักแก่งอยากตาเน่เน่เน่ละเน่ที่เสียดีกรีเชื่อมเฉยเฉยไปเอริลามินีอาอาเจ้าว่า ทอนเลนตอกปะนี่แม่เชิงหัวยาวแม่ลาบตะขาบเจ้แม่เชิงหัวยาวเขาบีโอเคเสียมารัวอะไรเชิงหัวมูดีบีเนาะว่าจะลาบีอะไรทางหัวซาเตียมาพิเศษเนาะไอ้รอดาเชิงกาลันเนี่ยเป็นแต่บีบีเนาะเสียมาติดช้าหายบีเสียเสียมาหมาหมาอีสี่เนื้อเท้าจะเล่าไปยังไงเนาะไอ้รออะไรเชิงหัวอุดีบีลงมาพิเศษด้วยเจ้าเชิงกาลันเนี่ยเนาะเปลี่ยนเส้นบ่อะไรทางซาเตียมองในกู เสียมาเอาตะไบเนาะที่มาที่เปลี่ยนเส้นผมเนี่ยสาอากงลงอติชาเนาะเปลี่ยนเส้นพี่รอเอาตะไบมาเสียมาเปลี่ยวไหมฮอบบี้อากูเปลี่ยวไหมประมาณตะไบมากะพาเปลี่ยวมาเลยสุรอว่าจะลาบีนี่กันนี่ทราบพี่ว่าจะว่าเรื่องต้องลาดากาลับเปลี่ยวจุลยามะอติชาบาลีเลยสุรา
no? Any low yame a data, a sea yen dre, bom ma. The gaggle say tema, genu, dra, a pinet, the look down it. A data and a cura, low old man, look, bobo, baba, look down it, matubu. Taja, genu, dra, sick, a pinet, sound yen, nine jabo, dread. Giwe biro, siamaga. The low yame a data, na coo at neck up. No, the coo, a they say, yome. The cougar or miss widow, along the beat up today. Deliva berine. No, deliva cartaro. Boro daba mingla cartaro, a date and jigo, leve. Ti was so lovely, labeca beer, name a satin, jabo, siama erulele, taito mari. No, ero now the cougar, siama good, they say, yo my god. Now the cook. Now the cougar, bale, sora. Yaso a piashin, goram ya jie. No twiddle, pseudo. Share a not, do jigo. Eri wazo labi nema a day tante miro. Wa drink a la balong ma bien ma quet buzo dwabo be pebari. No? Eri lo buzo dwabo dre. Hobi siamaye wazo labi nea. A bit of a caro nebe. Batilunye, serenato, breto jigo buzo jarali. Lo eluba. No? Lo eluba. Ero siamanga lo eluba, surago. Siamam yeta shita vi piore dre. Alongale. Lo elo, puzo jaya varis red, sing ever, puzo dojabu, siama yeta yakan jemare, no? Hobby. Erido Siamaye, Janaru jamaru ali, Jerenado, parade dog, oh. Akuma mahoba, oh, jababi, nipam nebabi, puzo lara, kuching tibe, a two day ten pupum, ya, lo de la, lo, mega, ya no, siamagale, lo bare, lo erido, bianche jemare, pajangle, suro. Then take ten, chat map be, do look down it. No? Bobo, Baba, goodo, say clean it, do look dwara net. Mature, Johnny, nyay shiba, eh? Tajan, then take ten, chat map be, do look ba, a date ten, sura, then take ten, charaba, nadi. A cool was so lovely, labeca, be don't name a sabi. Nyaswa piashin, goram yaji, thin jar, bocharo, mudo. Payashin in no turtle, chitto, mudo, serenato, parito, gi ah. Yaswa piashin, goram ya ginidwa, yerena doma, ayon ta yue. Waringa la balo, nizem mabye, yupat trese, puso duabam yi, sobro, payashin, shima. Payashin o, tete, tabi, then date ten cha, song yue yama pepari. No, erali uleus of your gemari. Hobby. Ero, Braidos re, Zhang Li Gu, Lin Lin Biojin, Braidos ra, Palis ra, Ajan and Tao, Yora Chit. Aku, yet another Braidos re, Tilube. No, Be Braido, Chipchi, Braidos ra. Mapin, be it, any erigo, Jobi, Gagwera. Pin it, any bezo, digo, be biao, song yetta. No, Ero, any lo, Mapin, be it, any erigo, Gagwebo. Chin it and a bit of carigo, shilling nine bo. No? Parito, jidico. Paya shinga, seaman get up today. No? I don't seaman get a parito de tema. Jeranado parito, suraga. Pelo, am yours up to the list rock. Jeranado parito, sura. Jeranado bago. No? A diga ta be thisa, so red. Was he thisa? Pray no? Was it this, huh? Pray doji ba. Ero, Jeranado pray doji go, yo boa puso jame, mace viruma. Jeranado pray doji ye, jaza window. A tall buddy go, ti, biroma, puso yanyan le, bo, biro, satema, dra de up, genio, muri, pipiro. Eri, pd, zaydi, jump, Jeranado, doji ye, the go, shenzo, ah, no body, bo, biro, genian lama, pipari. Siamale, Jeranado, Braido, Jigo, Buzora. Nippon, anybody, no? Nippon, Dama, Siamma, a dead. Don't say, La Grega, Buzora. Siamma, a dead, go, Chauce, Jobby. Nip, don't say, Joba, Babi. The Kele, Tuchare, Dodo, Jipchet, Tabby, me. Hoshi, Hoshi, Changing up, Siamma, Jeranado, Braido, Jigo, Buzora, the Piacemo, Gino, Chin, no? Gino, Chin, Jump, the Jeranado, Braido, Gia, with Ali, be my shit. No, Cassine de Rigo, Gagwen, nine net, Doctor Gipchete, any ago Gagwen, nine net, Bezorigo, Gagwen, nine net, any opinion, and let Gagwen pit the Sather Piemo, any low, think it, say clean, never was okay. Tabby me, a good Jeranado Braido, ye.
ရာဇဝင်တော်အထုပ်ပတ်တိကိုလေးလေးနဲ့နဲ့သိမ့်လာတဲ့အချိန်မှာပြောင်းသွားတယ်ဆရာမစိတ်သိလားဘလို့ပြောင်းသွားလဲဆိုတော့ဆရာမလေးစပြီးတော့ပူဇော်တဲ့အချိန်ကစပြီးတော့လေလောက်လေးချင်းပြီးတော့ယရဏတော်ပြိတ္တော်ကြီးအားပူဇော်ပါမိဖျားလို့ဖျားရှင်မှာခွင့်ပန်ပြီးစပြီးပူဇော်လိုက်တဲ့အချိန်မှာပဲအဲ့ဒီပြိတ္တော်ရဲ့အ내အဓိပ္ပာယ်တွေကိုအာယုံထားစိတ်ထဲမှာကြည်နူးတယ်ပိတိဖြစ်တယ်နောက်ပူဇော်နေတဲ့အချိန်မှာနော်ရှေ့ဆရာမဆက်ပြောသွားမယ်နော်ဒီတိုင်းလေးပါစက်နဲ့ရွတ်ပြီးတော့နော်ပြိတ္တော်ကြီးရဲ့အစားဖြစ်တဲ့ယန္တိတာနော်ဘူရာနိအာဘဟိုတင်းမော်အဲ့လိုမျိုးလေးပူဇော်သွားတဲ့အနေထားမျိုးမဟုတ်ပဲနဲ့နော်ဖျားရှင်ကိုတကယ်ကြည်ညိုတဲ့စိတ်နဲ့နော်နောက်တစ်ခါဂယုဏစိတ်နဲ့ပူဇော်သွားရမှာဖြစ်တယ်နော်အဲ့အဲ့အကြောင်းလေးကိုဆရာမသေချာလေးပြောပြအဲ့တော့ဒေနတော့ပြိတ္တော်ကြီးဟာနော်ဘလို့ဖြစ်ပေါ်လာတာလဲဆိုရင်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတက်တော်ထင်ရှားရှိနေတဲ့မြတ်စွာဘုရားရှင်ရဲ့တတ်တော်ထင်ရှားသာသနာတော်အချိန်ကာလမှာဖြစ်ပေါ်ခဲ့တဲ့အကြောင်းများတစ်ခုပေါ်မူတည်ပြီးတော့ယရဏတုတ်ပရိတ်တော်ကြီးဖြစ်ပေါ်လာရပါတယ်။ယရဏတုတ်ပရိတ်တော်ကြီးဖြစ်ပေါ်တဲ့အစကတော့ဝေသာလိပြည်ပေါ်အားလုံးသိပါရဲ့နော်ဒီအကြောင်းလေးကတော့သိပြီးသားပါ။အဲ့တော့ဝေသာလိပြည်နော်ဝေသာလိပြည်ကြီးဟာအလွန်စီကားတဲ့မြို့ကြီးဖြစ်တယ်။အဲ့ဒီဝေသာလိပြည်ကြီးမှာတစ်နှစ်မှာတော့အလွန်မိုးခေါင်နဲ့ကက်ကြီးကိုစိုက်တယ်။မိုးရိပ်ခေါင်နဲ့မိုးရိပ်လည်းမရောဘူးပူပြင်း၆တွေးပြီးတော့နေတော့ကောက်ပဲသိနှံနေမဖြစ်ထွန်းတော့ဘူး။ဓာတိဥရုတွေဖောက်ပြန်လာတော့ခန္ဓာကိုယ်မှာရှိနေတဲ့ဥဒုတွေလည်းဖောက်ပြန်လာတော့လူတွေကနေမကောင်းထိုင်မကောင်းနေဖြစ်ကြ။နေမကောင်းထိုင်မကောင်းနေဖြစ်ကြတဲ့အချိန်မှာအာဟာရရှိအောင်စားသုံးကြဖို့ဆိုတာလေကောက်ပဲသိနှံနေမဖြစ်ထွန်းလို့အာဟာရပြည့်အောင်မစားကြရဘူး။ခန္ဓာကိုယ်ရဥဒ္ဓတွေဖောက်ပြန်လာတယ်အပြင်ဥဒ္ဓတွေဖောက်ပြန်လို့ခန္ဓာဥဒ္ဓဖောက်ပြန်တော့လို့အာဟာရတွေလည်းမပြည့်စုံလို့เนาะခန္ဓာကိုယ်မှာယောဂဗျာတွေထူပြောလာကြတယ်ယောဂဗျာတွေထူပြောလာတဲ့နဲ့အမျှဘာဖြစ်လာလဲဆိုတော့ခန္ဓာကိုယ်အတွင်းလိုအပ်ချက်တွေပိုပြီးပိုပြီးများလာတဲ့နောက်မထင်မတဲ့ယောဂဗျာရဲ့နောက်ဆက်တွဲဓာတိဥရုမညီညွတ်ရင်ပိုးမွှားတွေပေါက်ဖွားမှုလွှဲတာကိုအဲ့ဒီတော့ပိုးတွေကူးဆက်လာတယ်။အဲ့ဒါနဲ့ဘာဖြစ်လဲဆိုတော့ကုသဖို့လဲခက်ခဲတဲ့အာဟာရကလည်းမပြည့်တော့ဘူးနော်။ကံစိတ်ဥရုအာဟာရဆိုတဲ့အကြောင်းတရား၄ပါးမှာအရေးအကြီးဆုံးဖြစ်တဲ့အာဟာရပြတ်တက်ပြတ်တောက်သွားပြီ။နော်ပြတ်တောက်သွားပြီ။ပြတ်တောက်သွားတဲ့အတွေ့နော်ဘာဖြစ်လဲဆိုတော့ခန္ဓာကိုယ်ဥဒုခန္ဓာကိုယ်ဥဒုဆိုတာခန္ဓာကိုယ်မှာရှိတဲ့ပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးဖောက်ပြန်ပြီဖောက်ပြန်ပြီဆိုကြတဲ့ကယောဂါတွေဖြစ်ပြီပေါ့ယောဂါဖြစ်တယ်ဆိုတာဥဒုဖောက်ခန္ဓာဥဒုဖောက်ပြန်လို့အဲ့တော့ဘာဖြစ်လာလဲလူတွေကစိတ်ညှိုးနှွမ်းလာပြီပင်မဆင်းရဲလာကြပြီစိတ်ဒုက္ခတွေကြီးကျယ်ဖြစ်ကြပြီအဲ့ဒါဘာဖြစ်လာလဲဆိုတော့ကံကိုအထောက်ပံ့ပေးထားသောဇီဝအသက်ရှည်ခြင်းဆိုတဲ့အကြောင်းတရားကိုဖြတ်တောက်ခံရတယ်ဘာဖြစ်လဲသေကုန်ရတယ်လူတွေကသေကုန်ကြတယ်ဒီလူသေသွားတယ်အဲ့ဒီဝေသာလိပြည်မှာဖြစ်နေတာနော်ဒီလူသေသွားတယ်သေလို့မှမကြသေးဘူးဒီလူရှာယောဂဟိုလူကိုကုသေသွားပြန်ပြီနော်နောက်အခါဟုတ်ပြီငါတို့တွေယောဂမကုဆန်အောင်အာဟာရပြည့်အောင်စားမယ်ဆိုအောင်လဲအာဟာရမရှိအဲ့ဒီလူတွေဖြစ်နေအဲ့တော့အဲ့ဒီလူတွေဖြစ်နေတာဘာနဲ့သွားပြီးအလားတန်တူလဲဆိုတော့ဆ iam တို့တွေအနည်းဆုံးပေါ့နော်ဆ iam တို့အခုဒီကဘာမှာအနည်းဆုံးအီသီရိုးပီးယားနော်အီသီရိုးပီးယားမှာဆရာမတို့ကြုံခဲ့တာဟုတ်နော်အားလုံးသိပါလိမ့်မယ်အီသီရိုးပီးယားမှာလူမဲနိုင်ငံနော်သူတို့တွေလည်းအဲ့လိုပဲလေဥဒုဖောက်ပြန်ပြီးတော့အစာအဟာရတွေခေါင်းပါပြီးတော့နော်အကုန်လုံးငတ်မို့ကြတဲ့ဘေးကိုသူတို့အချိန်စိုက်ခဲ့ကြတယ်ပေါ့အဲ့တော့အဲ့အီသီရိုးပီးယားမှာဖြစ်တယ်လို့ပဲဝေသာလိပြည်ကြီးမှာလည်းဖြစ်တာဒါပေမဲ့မတူတာကအီသီရိုးပီးယားကပတ်ဝန်းကျင်နိုင်ငံနေနဲ့နော်ဒီခရီးလမ်းမဆက်သွယ်ရေးဘာညာကောင်းမွန်တဲ့အတွက်အခြားနိုင်ငံတွေကလာပြီးစေးကုပေးကြတယ်။စားနဲ့ရိတ်ခါတွေလှူကြတန်းကြတယ်ဆိုပြီးတော့ပြန်ပြီးထူထောင်နိုင်တာမြန်နေပေါ့နော်။အဲ့ဒီလိုအခြေအနေလေးရှိပေမဲ့ဝေသာလီပြည်ကကြတော့အဲ့ဒီခေအဲ့ဒီအချိန်ကတိုင်းပြည်တစ်ပြည်ရှိပြီဆိုရင်အဲ့ဒီတိုင်းပြည်တစ်ပြည်နဲ့နောက်တိုင်းပြည်တစ်ပြည်အဆက်အသွယ်အလုံးခက်ခဲတယ်။အလုံးခက်ခဲတယ်။အဆက်အသွယ်ဖြစ်ဖို့ခက်ခဲတယ်။နော်တရင်စကားတွေရောက်ဖို့ခက်ခဲတယ်။အဲ့တော့
八片来说了，都是比人嘛心里的，你各三里的都靠，都是北京谁看的呀？哎喽，八六片来说了，提维大利比嘛心里的，喏，维大利比哎，六里阿喽，喏，比都比大哩，肩膀那边肩开的六里呢，不行的不，喏，单边个我出个边的阿喽，四位单面加罗的，八六加么哩不，阿罗单边一罗，八六片边六里嘞最公伢的。喏，啥人啥人那么些毛来没有啊？哈啥人来别，我都不留十六张了。出来看家咯，哎你妈那个鬼嘞，留的个，他们撇撇不，第撇撇几个，哎没等出生呢。大家么咯，那得俺们下来嘞撇了没？大家不领那啥追没？那得有不少八大比了，倒霉没？说比了看嘞多少个？那得个不领那啥的追，比了不少八大倒霉呢，老的，比了看那上级的，地大没？没别人来不，骗人骗来也呗。哎，那边没骗钱不？俺都不露十六来说，那不着。哥哥们呢，不得的阿姑呀，别不变色那边嘞。哥哥们呢，不得那个，哎，一钱嘛，这地这个哥哥那个打破戏的，喏，你说偏心我哥哥嘞，不打怕打的个打破戏的。哎，你说，该不多的不露老家们来说来看，这地这个哥哥嘞，阿婆的个收点多呢，啊，这地下地的个。喏，地伟大的比起个半米多呢，喏，半来米粗耶，地头卡粗几个表来米，把喏都啊粗点多呢。哎，二里路呗，跑到我哥哥嘞，跑到八大奥数里个嘞呗，哈，毛在不黑，搞他妈人家耍偏心是吧？俺们耽误，俺们工资人交加班嘞，你咋地啊嘞？几万班嘞，跑得过嘞几万嘞？哎，让俺罗俺罗，搞他妈我半米多，俺罗伟大的比个半米来米粗耶。地头卡手机卡呢？俺罗罗，家管奶奶没听呢？哎罗，俺罗，搞什么？喏，包扎，伢耍皮心机个，俺罗本家呀啊，啥的皮毛，大妹妹说真对喏，伢耍皮心，喏，搞什么？伢耍皮心，搞人家几个，妹妹说啊，奥面暖的，哎啦呢，别个培养我本家妹，培养我本妹出来卡家罗，培养新的你伢呢？阿哥伟大立地呢啊，谁有啥那伟的？谁有啥那是吧？什么罗的？喏，打的的江岸的嘛，是的，但是得有啥那什么嘛？是吧？买毛棉是吧？哩，对起，喏，哎罗，谁有啥那么伟的？哎罗，哎哩个多阿伟罗，培养欧嘛，培养新哦，哎罗，多培养对八六来是罗，都罗的顶着苦破来的啵，给阿罗的培养慢慢给。背包哥啊，把大文油，背包哥啊，把大文油收比罗，大文的滴滴背比罗，培养。白毛拽都是顶着裤破来的，破皮上呢，给皮下线哦，白毛受不了，都是的，皮下线啊，爱穿嘛，不嘛洗的时候，下子就嘛洗的，洗的来看家了，都是的，破皮他的的皮下白毛，破皮他的不够的呀，下子就比我多加，多了，皮下我他来多啊，没变得不，那都是嘛 respect 洗的，干了我底下他了，罢了。哎，那个嘛，我上呢，不行哦，行，我带比咯，阿弟被笑他嘞。哎，你吃嘛，被没拉拉，没你个，哎，你没个那带嘛，没就你嘞，亲戚的嘞，喏，哎咯，底下那比咯，培养不么多嘞，第二数个都是 group 吧，哎，第二数个，不然你是个看啥文没咯，先培养，这比咯路啊，伟大的比个，拉家的不过的撇把嘞。啊，先买那几片啊！啊，前头作业，伟大的比马罗哩，喏，留了下药个该收集，加药比对上别生泥巴嘞，啊，啥哈啥的嘞，俺们扛把泥巴嘞，喏，不留白的白白，没刚说话白的嘞，看啥泥巴巴嘞？他讲这比罗罗伟大的比，啊，前头作伟大的比个，伢说偏心，个人伢几个，白配马大的人，比白说该说的。在表面路有啥一把的，大家培养心哦，那要比本培扎撇把的，喏心，喏哦，不然你培养，不然明年几个培养心哦，喏本培困就把手臂了，我我小查了，小查了，不然大明年个哦，毛没喏，伟大的比嘛骗你的，你背着卡手机个。啊，对那个培养性，我打来笑了，打来笑，笑了人培养性啊，哪条没了？
抓的呢，路有啥人抓的没？哎，老多多多，喏，多少来？果然呢，多少来家属了，都来。毕竟你也看不见亚比说了，培养信息呀，谁都能讲了，够多，比如培养什么多少的。校长来瞅你这啥包，毕竟你给我表达了呗，培养什么啊？对，查理零零散散，悠悠对对呢，喏，对对查查小查的，小查的卡培养什么？对查哪条？没有。抓药铺送片钱，差别来的，他特别多的给啥我变没有啦喏，啊苦爱的路没有，培养性啊抓药铺啊对，送片钱差别来的熟人，哈里有些嘛里啥的嘛拍了样的吹，对呀的嘛拿了样的啊吹嘛里，我打多来的，些嘛人的嘛奥姆里多巴的，把嘞胡嘛骗的比哩都卡，喏培养性抓嘛。啊，圣洁嘛哩，第三人呀，上天对你的呢，多多，哎，你培养心，上天才差别来结束嘞，才可怜嘛，原来嘛，被你骗多来的，高精啥物，高水准啊，路里伢子骗你嘞都靠，哎，你咯，隔壁你不晓得，先培养，先面面培养，伢说培养心过了多少弯道，哎呀，都是顶着窟窿啊，大弯道我也培养心转没说道理，啊，先面面培养。培养性啊，抓没路没嘛的培养，咦，高米高米，哎，他说人毛没路，来变身那是的，变身家，喏，不一样没一样，俺来呗，变身家是的，变身没，该去啥？不一样吧，变身嘛嘞，么好不，哎么蛋，把他们鸡嘛嘞，不一样，都对来的，培养性哈，伟大利比抓不对，培养性也是一种骄傲的比着。对，家人嘛，给俺面子呀嘞，差啥的啦？给俺面子，后边干养多啊嘛，伟大的呀嘞！虽然看见了，第谁都问江州干你比着，给俺面子小破干俺就是呐，给俺面子过来，这边人给俺面子，后边钱要背着了，伟大的没要对不？伟大的我要破闹东就是呐。表扬人，灭个屁股了嘛吧呗，工厂可以几呗，培养心啊，心就是那多呀。哎，你听嘛，喏，谁的谁的，咱们的家的帮起不？没事的着，培养心啊，脑来带啊，俺呀的抓嘛撇的。哎，你抓没可以什么？培养心哈，工厂我吃钱可以来抓没？谁叫我不露露么嘞？喏。哎，那里白木大美女呀，生啥了喏？白木大美女个生啥了？好比培养性啊，这很多俺呀呢，这工匠可以个，白这这种人讲了讲呢，给俺们一个抓不着，俺有啥拿手了？得有啥拿，得也可以加的。哎，罗得伢哎呀呢？好比得有啥拿，得也可以得伢哎不？得有啥拿摘，得有啥拿摘嘛？得不阿桑变成那里。没么大没你啊，里面我录着了。第一步扫你，啊扫我扫我，喏，第有啥嘛？得扫子，得扫子说啦，哦，不是看嘞，偏心嘞，拿来带俺俺呀，啊公路第一步对，得扫一路了嘛，好不不？啊扫你呀，得苦子变成哪了？啊扫你么搞喏？偏心也扫光啊对吧？得有啥拿来？先买一单，先买一单嘛，啊，先买着的，啊有啥看嘞？表演先买一单。先买单，先买单嘛！哎，你路啊，少你呢，哪里少你？喏，伢钱木多，哪里少你？那的双，我要为啥多？上月铺啊，那他的工变少了。哎，那点么搞？给俺灭个，不要信那的话。但俺俺呀，撇铺多，碰到过来，朋友们大家，明年个就为了变少他的，是啥？朋友们大家，明年的。孤独，孤独出来，都也阿喵阿喵来喏，孤独喏，得看到表扬人，哎呀，爬来说，打开旮旯大那，旮旯大那嘛，阿侬出来旮旯大那，不都转来，培养心呢，咱阿罗哩转旮旯大那，喏，得看路阿这里，什么要单，什么要单，培养心真木那样路嘞，喏，得一打，双方背部去那里路嘞，阿里阿侬平大美伢变身嘞。好比，
ไอ้หลูเป็นมนามินี่อ่ะเปลี่ยนเส้นนี่ตรงคุณน่ะเวทาลีก็นี่พี่รอพะย่าเป็ดหมดสู้พี่รอลาได้ติ้งอภွေอ่ะแหละตรุษิมาบ่อภွေอ่ะสายอย่างเพิ่นเพิ่นมาอย่างน่ะเส้นเพิ่นเพิ่นมาบ่อไอ้ติ้งอภွေก็เลยตะแวคั่วพี่รอพะย่าရှင်จั่วเมลูกเลยเปียวๆอาญาวันตาเนี่ยเวทาลีนี่เปลี่ยนเพียรตะแวตะแวเปลี่ยนเพียรเปลี่ยนเพียรพี่รอเจนเนี่ยอภွေก็รอดีมาพะย่าရှင်โห ตะคาเนี่ยเปิ้นส่องลาบ่ส่องนี่แกดาบ่เนาะเจนเนี่ยอภွေเนี่ยแกเม้นตัวเมียเราโหมาบ่หลุบบ่หลุบส่องนี่แกดาบ่เนาะเจนเนี่ยอภွေเนี่ยแกเม้นตัวเมียเราโหมาบ่หลุบบ่หลุบส่องนี่แกดาบ่เนาะเจนเนี่ยอภွေเนี่ยแกเม้นตัวเมียเราโหมาบ่หลุบบ่หลุบส่องนี่แกดาบ่เนาะถ้าเป็นแม่ดีๆพะย่าရှင်จั่วบ่ด้วยเปลี่ยนเส้นนี่ราดิโหจ้าตึกย่ารอลีเจนแท้มาไล่ๆๆๆนั่นเนาะปีติดิผิดไล่ตาแกจิซ้ํามาอ๋อเนาะโกดิไ
န်တာမိတလို့လို့ဘာလို့လို့အဲ့လိုတော့ဆရာမဖြစ်တယ်သိလားမေကိုပဲစိမျောွားတာပေါ့နော်စိမျောွားတာကိုပဲအဲ့ဒီဖျားရှင်ပြင့်မှုစောင့်ရက်တဲ့ထဲမှာပါတလို့လို့အဲ့ဒီမှာစိမျောသွားတယ်စိမျောပြီးစက်ခဲမှာအရန်ကြည်နူးွားတာပေါ့ဟုတ်ပြီစက်ပြောမယ်အဲ့ဒါနဲ့ဖျားရှင်ကိုအဲ့လိုဗိမာန်မင်းကြီးပြင်ဆင်တဲ့ဒီဒီပေါ့နော်ဒီတိတ်ဒီတယူဇနာကိုတဏျာတယူဇနာကိုတဏျာနဲ့ပြင်ဆင်ထားတဲ့နေရာတွေကိုဖြတ်တမ်းပြီး9မိုင်အ sorry 9ယူဇနာနော်9ယူဇနာနော်တယူဇနာကို10မိုင်10မိုင်နဲ့9ယူဇနာဆိုတော့9 8 40မိုင်40ဖျားရှင်ဟာမိုင်40ကိုနော်9ရက်နဲ့နော်ဖျားရှင်ဟာဒီနောက်လိုက်တန်က900နဲ့ဒါဈေးညံလျှောက်ပြီးတော့ကြွားကြွားပြီးတော့ဘယ်ရောက်သွားလဲဆိုတော့ဂင်းကမြင့်မြစ်စိတ်ကိုရောက်သွားတယ်ဂင်းကမြင့်မြစ်စိတ်ကိုရောက်သွားတဲ့အခါကျတော့ဖောင်စီးရအောင်မယ်လေနော်ဒီဗိမ္မာမင်းပြင်ဆင်ထားတဲ့ဖောင်တော်ကိုစီးရအောင်မယ်ဆိုတော့ကဲအားလုံးဖောင်တော်ပေါ်တက်ကြပေါ့တက်ပြီးတော့အဲစာထဲမှာတော့အဲ့ဒီဂင်းကမြင့်ရဲ့ဒီဘက်ကန်းကနေဟိုဘက်ကန်းကိုကူးတာဘလောက်ကြာလဲဆိုတာအဲ့ဒါတော့မပါဘူးတိတ်မကြအောင်နဲ့တူပါတယ်နော်အဲ့ဒါကြောင့်အထူးတက်လဲချဲ့ပြီးရေးထားတာနော်ဆရာတော်ကြီးတွေမှလည်းပြောထားတာမတွေ့ရဘူးပေါ့အဲ့ဒီလိုနဲ့ဖောင်တော်နဲ့ဂင်းကမြင့်ရဲ့ဟိုဘက်ကန်းကိုကူးလိုက်တော့မရောက်သေးဘူးနော်ဟိုဘက်ကန်းရောက်နေဝေသားလေးကိုမရောက်သေးဘူးဟိုဘက်ကန်းကိုရောက်ပြီးတော့ဂင်းကမြင့်ကန်းကိုဖောင်တော်ကြီးစိုက်ပြီးတဲ့နောက်ဘုရားရှင်ကနော်တခါတည်းဂင်းကမြင့်ကန်းမော်ကိုကြွလိုက်တာနဲ့ခုနကဘုရားရှင်ကိုနော်ပြစ်မို့အတွက်ရောက်လာတဲ့တင်းနဲ့ကတဝက်ခွဲပြီးပြန်သွားတဲ့အုပ်စုတွေကစီမံထားတဲ့ကျိုးဆိုရေးအဖွဲတွေကဟာတခါတည်းကိုเนาะကြက်ပြန်မကြစေကားအောင်ကျိုးဆိုကြတယ်เนาะသူတို့လည်းပဲဒုက္ခဒုက္ခဖြစ်နေတဲ့တိုင်းပြည်ပေမဲ့မရရတာနဲ့မဖြစ်ဖြစ်တဲ့နီးနဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုကျိုးဆိုကြတာဘာဖြစ်လို့ကျေးဇူးတင်လွန်လို့ကျေးဇူးတင်လွန်လို့เนาะဒုက္ခရောက်နေတဲ့အချိန်ကိုညီပါလို့ပြောတဲ့အချိန်မှာကိုညီနိုင်တဲ့ပုံကိုလည်းရှိရသားနဲ့အဲ့ဒီပုံကိုအကူညီတောင်းလို့အဲ့ဒီပုံကညင်းတဲ့အချိန်မှာဝင်နေစရာကောင်းတာတော့ဘယ်ဟာမှမရှိဒုက္ခရောက်နေတဲ့အချိန်ကိုညီပါလို့အကူညီတောင်းတဲ့အချိန်မှာအဲ့ဒီကိုညီနိုင်တဲ့ပုံကအင်တိုက်အားတိုက်ကိုညီတယ်ဆိုတဲ့အချိန်လောက်ဝမ်းသာပီတိဖြစ်စရာမရှိဘူးစဉ်းစားကြည့်ပါမိတ်ဆွေတို့ဘလောက်ကျေးဇူးတင်ပြီးတော့เนาะဒီကြိုးဆိုရေးအဖွဲ့ကဘလောက်တောင်တောင်တောင်ဖြပြဂါရဝတရားတွေနဲ့ဘုရားရှင်နဲ့တကွတန်ဃာတော်900ကိုကြိုးဆိုကြမလဲလို့မျက်လုံးထဲမှာမြင်ကြည့်ဆရာမအခုပြောနေတဲ့အချိန်မှာပြောနေတဲ့အကြောင်းအရာတွေကိုဇလံဇက်ထုတ်တိုင်းမျက်လုံးထဲမှာမြင်ပြီးတော့မြင်ကြည့်ခံစားကြည့်အဲ့ဒီလိုမြင်ရင်ခံစားရင်နားထောင်တာဟာဘာဖြစ်နေလဲဆိုတော့ဆရာမတို့ဒီဇလန်းတပုတ်ကိုကြည့်ပြီးတော့ငိုစရာရှိရင်ငိုတယ်ဘာဖြစ်လို့လဲခံစားမိလို့ရည်စရာရှိရင်ရည်တယ်ဘာလို့လဲခံစားမိလို့အဲ့ဒီလိုပဲဖရာရဲ့အထုပ်ပတိနိပတ်တော်ဇလန်းဇက်ထုတ်တီပြောတဲ့အချိန်မှာလဲမျက်လုံးထဲမှာမြင်ကြည့်ပြီးတော့ခံစားအဲ့ဒီလိုခံစားလိုက်တဲ့အချိန်ဖြစ်တဲ့เนาะပီတိစိတ်တွေဟာဘာနဲ့မှမတူဘူးရုပ်ရှင်ကြည့်ရင်ငိုတာရည်တာထက်အလွန်တရာမှသာလွန်တဲ့ပီတိတွေဖြစ်တယ်နော်အဲ့ဒီလိုနဲ့အဲ့ဒီလိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုဂင်းကမြင့်ရဲ့တစ်ဖက်ကန်းကိုရောက်တဲ့အချိန်မှာအဲ့ဒီကျိုးဆိုရေးအဖွဲတွေကတောင်းတောင်းဖြပြကျိုးဆိုချက်အဲ့ဒီနောက်မှာတော့က
kén ngà mẹ kén ngà nè vệ đà lì tì yào phô nọ thà tông yu sà nà tòa yà ông mê chí sá ế rà gà chà rò bà tù rì tà wén yu tà lè sò rò vệ đà lì tì bè gà bà yên nì gà tà wén yu bì rò sì sèn chà rà bò tì lò bè tà yu sà nà gò tà nhà ế nông nè tòa rò nọ thà tông yà chà bè nè bà sò rò lán xào bì tòa yà rà bò xì mà mì xì rà ế rì lò nè tòa lì tà bè gò yà tòa lì sò rò xì gà chô sò yì à phò rì gà xì bè yà xì mà đà rà nì tùy bà tà là bè yà ế rì đà rà nì yà đà bì rò rì yà tò khà kà bè jì sài nì rè vù yà tà lì bì jì bà bè yà sò bì rò xào thà lì tè à chì bè yà xì ngà lè vù yà tà lì bì gò chà tò chà lì tè à chì mà tà khà rè mò jì lè jì yù hà chà lì tà lì tà khà rè hò vò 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 nè lì yà mò xì yà bà rà ai lô yuá cha lại đây rồi bắp chân đó là sao? Vệ đà lì bì chỉ mà bắp chân này bắp này rồi, à tay cao này, à lòng này, à bắp này, à bò này, ai là đi, à lòng nén sôi này là bò, tao miêu lòng tu cả cô mà cái này, cô cả tu mà cái này này, tao miêu lòng bắp này là đi, ai là đi, à công lòng à đi, tao khai ra gì xí này, à công xí cha bì đó, wo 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 này, công xí cha bì đó đi, ai là mua lấy xe yo? Vệ đà lì bì chỉ cho khổ lòng à? Nên xin nó bị ảnh đất đi kênh nó đi phía xin chua là ra nè nó đó khá đấy nên xin bị ảnh đất đi mà kênh nó ra đi ế đi vệ đà lì bì đi mà hô hô vệ đà lì bì gà ta chô rè tốt tên ảnh thị cổ nên xin nó ra chứ sao phía xin chua là ra rồi nó thì tập hào hóa tế giá chí gà sa nhá xóa phía xin cổ rầm nhá chí cổ gà rô hóa tế giá nè chô sô ra cái nhà này chú sô ra, tao bảo vợ cái nhà gì cả, nó, ờ, ờ đi luôn nhau, chúa cha lại bị rồi, nhau gì cả, lấy tan xin nó bị, sau này khai trả rồi, nhà xóa bia xin, có rồi nhà gì cả, vệ đà lì bì chỉ có chín lại đó, ồ, vệ đà lì bì chỉ có chín vốn lại đó, vệ đà lì bì chỉ có lấy chín vốn lại đó, đi chín vốn này vệ đà lì bì mà xin này đấy, lưu lại đâu khả bằng tiền này, cái số bảy số chỉ có, ngã bên luôn lúc bây giờ công bằng lên. Nhà xóa phía xin, xin chế nó mù rồi. Xin chế mì rồi khá chá rồi, hô bì. Nhi rô anh nà, kê, là kê. Xin anh nà gô, nó, xe rà nà tốt đó, tên chá bì mê, xô bì rô. Đó kê rô lì, vệ đà lì bì chì à, nó, xe mà ảnh vệ đà lì bì chì à, chè vô lì, thế xe bì bì à mê, bà lâu thị chè vô lì xô rà. Vệ đà lì bì chì à, đà thái tông đẹp xì. À xông xông, à xông xông xô rà, à biên xông mà. A song song da da yi a wa ma bè. Nya sa pya shen a. Shen an an a go. Shere na tok tok go. Nau tai ya ang. Tien cha po cha bè de. Shen an an a ga le mya sa pya shen tien cha po cha bè de. Yere na tok tok go. Kao sa na yu tien cha bè de ka ma. No? Nau la tang ga do ri ne a tu. Chao ta bè chi go fai. Bị rồi, anh ấy cháu tôi bị thế mà, dễ đi bà đi, bà đi gì, à phết xì mẹ mà, cháu tôi bị chỉ có bài bị rồi, xin anh em nào ha, nhà xóa phía xin cô làm nhà chị tên cha bố cha bé lại để dễ nên nó tốt đó chỉ có, vậy ta đi chỉ cho anh tông để lòng ngủ bà bị rồi, ta thà bà, nào à tuyên, ta thà bà, bị rồi à tuyên xong, ta thà bà ở đây lúc bắt bí rõ nhận tốn nhận bắt lô dạy ra nạ tốt đó gó chất số bí rõ ở đây vệ đà lì bí mà xin nê rẽ lưu rì yếp bế đâu khá bà lưu bế tà bế bế nó bế đâu khá rì gó xin lê mô trợ xong nhớ đẹp bình tù gà cháu tà bê chí nê thê đoà rè dê gó khá khá bí rõ tắc hà rè ở đây nâng nhận nê nó ở đây nâng nhận nê đi hòa bọ ồ, vệ đà lì bì ế, ồ, đà rái nâng nhàng nè gô bạch chè nà. Nó, bạch chè mì rò bà lâu đà lè sò, cháu mà kè nè mè. Đó chú à mà thóa thì vù, mè tù rùa, ồ, bà lâu khó, à chô cháng lì, bò bà bà lì, à là tê tòa bì tù rùa xa lại mè. Mà tê mì xin chè nè, nè xà bì tê ông lâu bì xa mè, thì lù nè sao mì rò bò bà bà, nó, xa tông nè hà rì à tuệ, tù rì à mà thóa chèm phù. Mà tôi chỉ nè tuệ tôi là trong chú trong nhà mà
ကနေကြတယ်တဲ့အဲ့တော့အဲ့ဒီဂျောင်းဂျိုးဂျောင်းကြာကနေကြတယ်ဒီရတနာတို့ကြီးရုတ်ကလေးကမြင်သာထင်သာမှာရှိနေတဲ့တရေတပတ်ဘလူးတွေကအကုန်ပြေးပြီဒါပေမဲ့ကြံနေတဲ့ဂျောင်းဂျိုးဂျောင်းကြာမှာသူကသူတို့ကိုမမြင်ဘူးထင်လို့အဲ့ဒါကိုကြောက်တဲ့ပိတ်ကြီးပိုက်ပြီးတော့ကြောက်တဲ့ပိတ်ကြီးပိုက်ပြီးရတနာတို့တော်ကိုလည်းရှင်တော်အနန္နော်ညီတော်အနန္နာပေါ့ရှင်အနန္နာရုတ်နောက်လိုက်ဒီတန်ဃာတော်တွေကလည်းတခါတည်းတညိတညွတ်ထဲရုတ်ဘလောက်တောင်နားထဲမှာနာကြည့်စမ်းပါစိတ်ကူးလေးနဲ့ဘလောက်တောင်ကြည်နူးဝမ်းသာစရာကောင်းတယ်လေလို့เนาะသူတော်ကောင်းတွေအတွက်เนาะဟိုသူရောက်มาတွေဘလူးတွေကတော့နားပူတာဗောပူလောင်လို့မနေနိုင်ဘူးဒီရတနာတုတ်တော်ကြီးဗောအဲ့ဒါနဲ့အဲ့ဒီကြောက်တဲ့ပိတ်ထဲကရေတွေကိုတခါတည်းအဲ့ဒီနန်းရန်နေအုတ်တတိုင်းနေမြို့မြို့တတိုင်းနေကိုအကုန်ဖျန်းအဲ့ဒီလိုညက်သုံးရန်လုံးပထမရန်ဒုတိယရန်တတိယရန်ညက်သုံးရန်ပတ်လုံးတခါတည်းရွတ်ဆိုပြီးတော့ဘလောက်အပင်မန်းခံလဲဆိုတာနော်တခါတည်းပတ်တာအဲ့ဒီလိုလဲပတ်ပေးသွားရောအဲ့ဒီဝေသာလီပြည်မှာရှိနေတဲ့လူတွေကိုနှိပ်ဆက်ညှဉ်းပန်းနေတဲ့ဘလူးတပက်တရေမကောင်းဆိုးဝါအကုန်လာရလေအကုန်လာရသူတို့တွေကဘလို့ခေါ်မလဲဆိုတာတူရစုကြတာကိုဟဲ့တယောက်နှစ်ယောက်သတင်းပေးမှာဗောဟဲ့ဒီမှာတော့မလူတွေတော့တိတ်ကုန်ကြပြီအပုတ်အဆက်တင်ငါတို့မှအများကြီးစားနေရတယ်ဆိုပြီးသတင်းပေးလို့လာကြတာလည်းဖြစ်မှာပေါ့အဲ့တော့မကောင်းနဲ့เนาะနာနာဘာဝဝိညာဘာဝတွေအကုန်စုယုံနေကြတာဒါပေမဲ့အဲ့ဒီရတနာတို့ပြိတ္တော်ချုပ်ကိုနာကြွ့ sorry သူတို့ကနာတာမဟုတ်ဘူးကြားလိုက်တာကျတော့ဆရာမတို့မိတ်ဆွေတို့ဆိုရင်ရတနာတို့ပြိတ္တော်ချုပ်ကိုနာကြွ့ရတယ်ဆိုဘာဖြစ်လို့လဲဂါရဝတရားနဲ့လေเนาะစိတ်ထဲမှာကြားလိုက်ရတာအေဂျင့်နဲ့ကြီးညိုတာဘူးသူတို့ကမဟုတ်ဘူးပူလောင်တာအဲ့တော့ယရဏတို့ပြိရဲ့အပံကိုကြားတာနဲ့သူတို့ပြေးရတယ်ယရဏတို့ပြိရဲ့နဲ့ပတ်ဖြန်းတော့သူတို့ပူလောင်လို့မရဘူးထွက်ပြေးရတာပဲအဲ့ဒီလိုနဲ့ပြေးပြီးတော့ဝေသာလီပြည်ကြီးမှာအဲ့ဒီမကောင်းဆိုးဝါးတွေကင်းစင်သွားတယ်တဲ့အဲ့တော့ဖះရှင်ကအဲ့ဒီချိန်ဘာလုပ်နေသလဲစိတ်မစားဘူးကောင်းတယ်နော်ဖះရှင်ကရှင်ရနန္ဒာကိုသင်ပေးပြီးတော့ညစ်သုံးရန်ပတ်လို့နော်ဝေသာလီပြည်တတိုင်းသုံးတက်ကိုပတ်ပြီးတော့ယရဏတုတ်ကြီးကိုပူစော်စေတဲ့အချိန်ပူစော်နေတဲ့အချိန်ဖះရှင်ကလေဒီသူတို့မင်းနေလွတ်တော်လုတ်တဲ့အစည်းဝေးခန်းမှာလို့ဆိုမှာပေါ့နော်ဘယင်နေမင်းနေလွတ်တော်လုတ်တဲ့သူတို့တိုင်းပြည်ကအစည်းဝေးခန်းမှာအကျယ်ကြီးပေါ့အဲ့ဒီအစည်းဝေးခန်းမှာကြီးတဲ့မှာလူပရိသတ်နတ်ပရိသတ်တွေကိုအဲ့ဒီယေရနတုတ်တော်တရားတော်ကြီးကိုဟောပြောနေတာတဲ့ဘလောက်တောင်ဟောပြောလဲဆိုရင်ခုနှစ်ရက်ပတ်လုံးအဲ့ဒီယေရနတုတ်ကိုရှင်အနန္ဒာကဝေသာလီပြည်တတိုင်းသုံးတက်ကိုညစ်သုံးရန်ပတ်ပြီးတော့ပူဇော်ပတ်ဖြန်းနေတဲ့အချိန်ကနေစပြီးခုနှစ်ရက်ပတ်လုံးလူပရိသတ်နတ်ပရိသတ်တရားပရိသတ်တွေကိုရေရဏတုတ်တရားတော်ကိုတရားတော်လို့ဘာလို့ပြောလဲဆိုတော့ပရိတ်တော်ကိုအတိတ်ပဲပြန်ဆိုပြီးအလေးနဲ့ပြန်ဟောကြားတယ်အဲ့ဒီဟောကြားမှုကိုအထက်ထက်ဟောကြားပြီးခုနှစ်ရက်ပတ်လုံးလူတွေကိုနားလည်အောင်ဟောကြားပေးနေတဲ့အချိန်ဖြစ်တယ်ဘုရားရှင်အလကားမနေဘူးနော်ဟောကြားပေးနေတာအဲ့ဒီရေရဏတုတ်ပရိတ်တော်ရဲ့အစွမ်းကိုလည်းပြောပြခြင်းသေးတယ်အခုဆရာမတို့မိတ်ဆွေတို့ကလေရတနာတုတ်တော်ကိုเนาะရတနာတုတ်တော်ကိုဒီလိုလေးပဲရွတ်ဆိုလိုက်ုံနဲ့ဩရတနာတုတ်ကလေးရတနာတုတ်ပြိတ္တော်လေးပူဇော်လို့ပြီးပါပြီဆိုပြီးတော့ပဲပော့ပော့လေးပဲဖြစ်ကောင်းဖြစ်နိုင်တယ်เนาะဖြစ်ကောင်းဖြစ်နိုင်တယ်ဖြစ်မယ်လို့မပြောဘူးเนาะဒါပေမဲ့ရတနာတုတ်ပြိတ္တော်ကြီးသည်စัจ java ဝလာကဘာတသိန်းအထိเนาะဩစာအာနာအရှိန်အဝါပြန့်မှန်ပါလေသာဓုသာဓုသာဓုမြတ်စွာဘုရားရှင်ကိုရမြတ်ကြီးရတနာတို့ပြိတ္တော်တရားတော်ကိုဟောကြားနေတဲ့အချိန်အရှင်အနန္ဒာဝေသာလီပြည်တတိုင်းသုံးလိုက်ကိုညစ်သုံးရန်ပက်လုံးပတ်ပြီးတော့ယရဏတုတ်တော်ကြီးရွတ်ဆိုနေတဲ့အချိန်အဲ့ဒီယရဏတုတ်တော်ရဲ့တကောရှင်စောအာနုဘော်နဲ့အာနာတော်တွေဟာစัจ java ဝလာကဘာတသိန်းကိုပြန့်နှံ့ကုန်နေ
เอริโรเอริโรเปลี่ยนแน่เนี่ยใครมาเสียจาวะล่ะกบ่าตะเต็งมาเสียจาคงเนาะลูนเนี่ยเปลี่ยนมาตัดตัวอาบ้าโนดีอีเจรนาเต้าเย่ตะโก้เชิงอาณาโก้ขันอยู่ชาสิจาคงมาเลยเนี่ยสาวพี่เชิงกรมยาจีจ้าอยากลาลาเพชรเจ้าเนี่ยสาวพี่เชิงกรมยาจีเนี่ยจูรูปาลาเลยตะโก้เชิงจีมาเลยตะมารีวะเนี่ยเนี่ยนักเอาเนี่ยเอาเนี่ยตะจ้าเอาเนี่ยตามกา เนาะมาจ้ามาตีจ้าดีเลยอาชาตอเสจาวลากระบาดเต็งอ่ะเนตจ้าเลยอาลงอ่ะเลยที่เจรณาตู้ดอกจี้เนี่ยแต่ยาเชิงโอจ้าตีจ้าเลยเออเสียมาเออเราพะไปรออ๋อจีนูโบก้องไล่ตาวันตาโบก้องไล่ตาบาเพลุเลยพะยาเชิงเนี่ยตะโกเชิงซอจ้าเจรณาตู้ปริตอจี้โบปูซอเดอะคามาเจรณาตู้ปริตอจี้เนี่ยตะโกเชิงซออาณาโดดิ เสจาวลากระบาดเต็งโอเปลี่ยนแน่เนี่ยส่วนเจรณาตุปริตรจีโกยศสุดโตงารู้เย่เจรณาตุปริตรกูยศสุดเจนด้วยท้าสีโตเสกการวัดเดียกยุ่งนาเดียมิตรเดียรู้เย่เชิงอวารุติโกอตั้งตาตะคุทีเปลี่ยนแน่ชาบาลิเมสุเรเสกเนี่ยเจรณาตุปริตรจีโกปูสุฮาราปอบีอาเตลาเลยปอบีจีนูลาเล ปอบีรอใส่แท้มาเจนเนี่ยอาญาสิลาบาเลยเนาะถ้าไม่สวยรู้เลยแต่เพียบเนาะเตชาเตียนเตชาชาปิติเอออาจีมาเลยเนาะไอ้หอบีเอร่าเนี่ยเสียมาเปลี่ยนอะไรกันอะไรลูกเนี่ยสอบพิจารณาเขาจะเรียนเนี่ยมาเนาะอะไรใช่มาบาเพียเลยสอบแต่เพียบเนี่ยกูน่ะโมเรย์อยู่อะไรเด็ดด้วยมิวสิกดีชาทาบีเม อันยังถ้วยมาลาวโมไม่ยอมลูกทำไมเนี่ยสอบพิจารณ์เช่นจ้าไหลตาเนี่ยโมจีอยู่อาชาเรื่อยอันยังมาถ้วยเป็นมีเรื่องเอาหนีเจ็บมิวสิกเด็กอันยังถ้วยปีอ่ะเป็นในเป้าลาดอวันตาเสียเนาะโมเลยว่าตาแม่ลาบีโก้เนาะไอ้รออันยังถ้วยปีอ่ะเป็นเป้าลาดออันยังอภูริคุซาจ้าบีโรมาลูเรฮาอาหารอะไรก็เปลี่ยนไปรอเพี้ยดินนั่งลาจ้าเลย เจ้าหมายมาเก้าในตุรีก็เลยหายเอาเพี้ยดินนั่งลุเจ้าหมายก้าวสองยันนั่งลาเลยไปรู้แต่เป็ดแต่ยังมาเก้าสัววันจุ่ยมาชีดอลุไม่มีใครน่ากูจุ่ยสีเดือดอุดุติงยังเอาตาสองยันตัวบุตรลุบีอ่ะเพียงมาเก้าตัวไปย้อนกระจกเพี้ยดเนาะดูขาเส้นยังกูกากวยตัวนั่งเตะเช่นนี้กูยาวตัวเลยเวลาลีปีมาชีเดือดตุรีจังเกอร์เลยลุยมโนตีตัวเลยลุยก้ารอไปดูขาแทนกูข้างในจ้าราบอ่ะไอ้ดิโร เนี่ยสอบพิจารณาดิเจรณาตุปริตรจีกูเนาะเจรณาตุปริตรจีกูปูโซเสจิงค่ะบาเพลุเจรณาตุลุสุเรสุโรเจรณาตุสุติมาเจรณาสุราบาโกเบียวลาเลยสุราไม่ใช่หรอเสียมารุดิแต่มุทาร์ยาเลยเนาะเจรณาสุราช่วยเวสินเนาะมีอะไรมีอะไรสักสิ่งที่เพี้ยนเจรณาฤหาแต่ผู้อันเนก้าไทยแต่มาเลย เนี่ยสอบพิจารณาบาเบียวเลยสุรพิจารณาเอริเจรณาตุปริตรเรามาก็เบียวทารีเนาะช่วยเวเร่เจ้าแต่เป็นเนี่ยเจรณาสุดีมาเนปีมาเลยสิบาร์เร่ลูปีมาเลยสิบาร์เร่เนปีลูปีมาสิบาร์เร่เจรณาเรโก้ปั้นสังจารุริฮาเลยเนาะเส้นเนี่ยเนี่ยปกุริเส้นเดิมเนี่ยเนาะปกุริตาปั้นสังเวียจ้าบาร์เร่เนี่ยจ้าเร่ปกุริมาเจรณาเรโก้ปั้นสังเวีย จะบุกเข้าไปเลยเจรนาสุราฮะเนาะโหเจ้าสลิกเฮรุบารุญญาลุตาชาบุลุยราลิเจรนาสุราชาบาร์เอพิสิพเชบาร์เอเรชาบุเลยมาลอยบาบุเรชาเลชาบาร์เอแตมบุเลสิเรลูรังเลนิเตตบอจาบาร์เอสุเรลูบีมาสิเรเจรนาเนปีมาสิเรเจรนาดีเท เนี่ยสวาพิยาเชนกรามยาจีอีตาลงต้องคงเจสุโตอีเยรนาติกาเนี่ยตัวเยรนาเนี่ยมันนั่งเชนเสียไม่ใช่อัตโตอันเนี่ยเยรนาพิบายตาดูตาดูตาดูเอร่าเนี่ยสวาพิยาเชนบูดาเยรนาบาบูดา เจรนาบาเนาะเอริโลเป็นเนี่ยสอบพิจารณาเจรนาตุ๊ดโตจีมาอีโตโตเนาะเนี่ยสอบพิจารณาเอริโล
เจรนาตมาเนี่ยสอบพิเศษเนี่ยคงนอรีเนาะเนี่ยสอบพิเศษเนี่ยแต่โมจิมาตัวอุดมชิดเจรนาละแต่โมเนี่ยเนาะแต่โมจิตัวเจรนารู้ดีไม่ใช่อีดีก้าแม่สวาสวยาตัวเดชสกับพี่ป้าอีทว่าจังลูกอ่ะป้าโนดีไปยังอ่ะป้าโนมาเกี่ยวกับจับบาสิ่งตรีสอบพิเศษเนี่ยเดชสูไลจ้าวิสิเดชานอจริงจัง ดีพ่อหนอเนี่ยนะเนี่ยหนอเนี่ยนะแกหนอเนี่ยนะจะโกรธอันเนี่ยนะเนี่ยเปี้ยสมน้องมุดตาตับปีนอยู่ด่าช่วยเนี่ยหนอเชี่ยอุดมชีเนี่ยสวาพิเศษโกรธเนี่ยจีก้าดำเนาะอ่ะแค่จงลาเร่ปกติโกงีบ่เฮ้ก้าวเซ่สวีดูรุ่งลุ่มยังเดชสูเลยเอร่ามีสวาพิเศษอ่ะบาลูกยาตัวอะไรสุรอลูเรกุนน้ำมูนาบยาตัวอะไร น้ำมูนาบยาตัวนี้โน้ติแค่แค่นี้บีดูข้าอย่างนี้บีโซยงก็ด้วยแบบพี่ๆก็เชี่ยกันรู้ด้วยแบบพี่ๆแต่สาโซไรบ้าแต่สาโซบีอะไรแค่แค่กูนี่โน้กูยิ่งไปไรบ้าแต่สาโซบีนี่โน้เย่กูไปแค่แค่กูพี่เช่นจ้าบ้าลูกเนี่ยสวาพี่เช่นเชี่ยนี่น้ำมูนาลูกยาตัวละเนาะพี่เช่นอ่ะไม่มีกูไม่มีกูเลยเบ้แต่สาโซเดลูนับดูข้า ไปยาดอกกูเลยเดชสูเลยเนาะอะไรมาเจรนาต้องดอกจีมาเนาะพยาเสงอ่ะไปลูกของบ๊อบดีเนี่ยเดชสูทาร์เลยสิโรเนาะพยาเดียแตงอ่ะสูเลยเจรนาต้องบากูจังพิวบีเดชสูเลยเนี่ยสาวพยาเสงอ่ะกงดอนเนี่ยไปแต่บีเดชสูทาร์ละก็เจรนาต้องมากาถาต้องไปไปเอไปยาดอกเย่เนาะไปยาดอกเย่กงดอนเนี่ยเนาะเดชสูทาร์เลยกาถาหน้าไปไปเอ แต่งก็คงโดนเนี่ยแต่สาสูทาร์เรกาถาเสพบ่ไปเลยเนาะอาชาดอเชกันเช็ดดีเนี่ยแต่สาสูทาร์เรกาถาหน้าบ่ไปเลยเอริลูกาถาดีเนี่ยพอสีทาร์เรเจรนาตกต่อจีเพียบไปเลยเนาะเอร่อเอริเจรนาตกต่อจีมาเนี่ยสาพิเศษกรมยาจีฮะเสพเยอะเสียชีวิตเลยเฉยเลยเนี่ยไปบ่เนาะเสียมาทารีอุดแต่บุษชีชีเนี่ยวารินด้วยลูกใส่อาทัดแต่งสวะสองยอดวันไหนบุด้วย เสียมาเปลี่ยนเจนอ่ะปะเนาะเออเสียมาเลยสาลีเนี่ยยิ้มแม่เลยเนาะเจ้าเสียลีรีเจนแค่มาสู้ลูกปะเออเนี่ยสอบพิจารณาเพื่อนนี่สาเลยสิโรไปจ่อจีกูจุดเด็ดเฉยมาเนาะเนี่ยสอบพิจารณาพาอุซาเปบีเปียวเลยสิโรที่เจรนาตุไปจ่อจีกูยูเมสุยเนี่ยอาเจจีส่งนั่นแม่เด็กอ่ะเนี่ยสอบพิจารณากรมยาจีเอเนาะ ปารมีดอริกุอุสวาอายุจุไลปะเนาะอุสวาอายุจุไลปะปีเนาะเนาะอะไรอายุจุไลปะสุราเยรนาตุเทมาดีเยรนาตุดอจิโกทงโมเนเสียดมาริกาเต็นทาราปารีเนาะปนิดานาโดปชายาจัตตาการจัตตาปารมีโยจัตตาอุบาปารมีโยจัตตาปรเมธาปารมีโยสุราเรียเนี่ยสวาพิเศษปิวเจงเกตโตเนาะเปเชงอะไรสุรอพิเศษเนาะกอร์มะ เพื่อนเนี่ยพยาเส้นสิเอกันพี่แม่ลูกเนาะที่เป็นกลามยาสวาพยาเส้นกรมยาจีอันนี้พี่รอเนาะที่เป็นกลามยาสวาพยาเส้นกรมยาจีอันนี้พยาได้ไปไล่ลูกพยาได้ขันอยู่ไล่ได้เชิงอ่ะสาบีเนาะลีดินเชนเนี่ยกบาดได้กรมามยาสวาพยาเส้นกรมยาจีเยลูกเป็นทุ่มปอดเชิงกาลาที่เอริลีดินเชนเนี่ยกบาดได้มาพี่จริงเลยปารมีดอริโก เจรนาตัวโตจีเอเผยส่งอภัยมาพบญาติเลยเนาะเอร่าปณิดานาโตปัญญาตถาคตจัตตาปารมีโยจัตตาอุบาปารมีโยจัตตาปรมัตถ์ปารมีโยสุระเอร่ามิมีอายุปิยามะจามยามเช่นเนาะเอร่าจุนิเรเฉยมาพะโลสิ่งเนยโยยามเลยสุระจุนิเรเฉยมาเกยุนาสิกทาบิโรโยเปบาเดชสาโซบิพยาเสียฮะเนาะ เดี๋ยวสาวสาวบีรอเยอะอย่างเลยเจรนาตัวโตกูเสียงอันนั้นกูยุ่งสุดเลยยุ่งสิเลยเฉยมาเลยเบ้เสียงอันนั้นกูตึงจ้าไปเลยเด้ไปลุตึงจ้าไปเลยเด้สิโรลุตัดว่าอาบ้านุทุกข์เบ้มาเก่งยิ่งจ้าบ้าเซ่สุดเลยก็ยุ่งนะสิ่งเนี่ยยุบว้าบูเอร่าก็ยุ่งนะสิ่งเนี่ยยุบว้าบีรอเอาเมียนจิงกูจะชี้แก่ละเช็คเอร่าเมียสาวพี่เชิงกูรำยาจี แต่จ้าท่าเรย์เจรนาตัวกูจะสูบีสูญเลยเสียมารู้ไม่สวยรู้ดีจะสูนี่เลยเฉยมา
เอ้ปณิธานะบารมีอะนะปะทาบารมีอะดีโลลงไม่ยากปณิธานะတော့ปะทายะตะถาคตตะบารมีโอสุราเนี่ยเมษวาพญาရှင်ဖြုတ်ကျင်ခဲ့တော့ปารมีတော်တွေကိုအာယုံပြုတ်ရမှာဖြစ်တယ်เนาะအဲ့ဒီလိုတွားရမယ်ပြီးရင်စပြီးတော့เนาะဒီရွတ်ပြီဆိုတာเนี่ยခယုတ်နာစိတ်ကလေးထားပြီးတော့ဒီယရဏတုတ်ကိုရွတ်ရမှာဖြစ်တယ်တဲ့เนาะအဲ့တော့ယရဏတုတ်မှာမြတ်စွာဘုရားရှင်ကဘာနဲ့စဖွင့်တယ်လဲဆိုတော့မိတ်ဆွေတို့တကယ်အနှစ်เนาะပြောပြမယ်မြတ်စွာဘုရားရှင်ဟာဘယ်အပိုက်ကလေးလဲဆိုတော့တကောရိတ္တာတာတေတုသက္ကဝါလေတုဒေဝတာယက်တာနံပြိကံနန္တိယင်စဝေတာလိယပုရိเนาะအဲ့တော့စัจ java လာကဘာတသိန်းကနတ်တိထီတဲ့မြတ်စွာဘုရားရှင်ရဲ့ယရဏတုတ်တော်ကြီးရတကောအာနာပြတ်နှက်ပါတယ်နော်ဒါမြတ်စွာဘုရားရှင်ဟောတာမဟုတ်သေးဘူးနော်ပြတ်နှက်ပါတယ်တဲ့စัจ java လာကဘာတသိန်းထိယရဏတုတ်တော်တည်းရဲ့အရှိန်အဟုန်နေရာပြတ်နှက်ကြပြီနတ်ဒေဝတွေဟာကြာနာခွင့်ရခဲ့ကြတယ်အဲ့တော့အဲ့ဒီယရဏတုတ်တော်ကြီးဟာဝစီသစ္စာဆိုတဲ့နော်ဝစီသစ္စာဆိုတဲ့ဂါထာတော်ပရိတ်တော်ကြီးဖြစ်ပါတယ်အဲ့တော့သစ္စာဆိုတာလေဆရာမတခုကြားဖြတ်ပြီးပြောချက်ပါเนาะဆရာမတို့မိတ်ဆွေတို့တွေကြားမှုပါတယ်ဂရိသစ္စာတီသောခါဝယ်ဩစာလေးနဲ့ပေါ်စီတက်၍နှွယ်မြက်တစ်ပင်ဆေးဘက်ဝင်ဤဆိုတာเนาะသစ္စာဆိုပြီးတော့နေမကောင်းနေတဲ့လူကိုတစ်ပင်လေးနှုတ်ပြီးတော့ဒီတစ်ပင်ကိုသစ္စာဆိုပြီးတော့เนาะဆေးဖြစ်တိုက်လိုက်ရင်တော့တကယ်ကိုခန္ဓာကိုယ်ထဲမှာဆေးဖြစ်တက်ရောက်တယ်ဆိုတာလေးတွေကြားမှုကြားပါလိမ့်မယ်เนาะဒါသစ္စာတော့ဟာအလွန်အရေးကြီးပါတယ်เนาะအဲ့ဒါလေးကိုလည်းပြောချင်ပါတယ်အဲ့တော့နောက်တစ်ခုကဖះရှင်ကစပြီယရဏတုတ်တော်ကိုစဖွင့်ပြီဆိုတာနဲ့ဗာနဲ့အဖွင့်စလိုက်လဲဆိုတော့ယာနိတာဘူတာနိတမဂတာနိဘုံမာနိဝါယာနိဝါအတလိခေတပ်ပေဝဘူတာသူမနာဘွန်တုအထောပိတကိစ္စသုံနန်းတုဘာသိတံအဲ့ဒါဘာလဲဆိုတော့မြတ်စွာဘုရားရှင်ဟာနတ်တရဲ့အကူအညီကိုစယူလိုက်တာနတ်တရဲ့အကူအညီကိုစယူလိုက်တာအကူအညီလိုတယ်နော်ဘယ်အရာမဆိုတိုးတဲ့တယောက်ထဲပြုတ်လုံလို့မရဘူးအလုံးညီညွတ်စွာဆောင်ရရတာပေါ့အဲ့တော့နတ်တရဲ့အကူအညီကိုအကူအညီယူတယ်ဆိုတာကိုးကွယ်ခိုင်းတာမဟုတ်ဘူးနော်ကိုးကွယ်တာလည်းမဟုတ်ဘူးမိတ်ဆွေဖွဲ့တာသူကဘာပြောလိုက်လဲဆိုတော့အသိနတ်တို့တဲ့မြေပေါ်မှာရှိတဲ့နတ်တရောကောင်းခင်မှာရှိတဲ့နတ်တရောတဲ့အလုံးဝမ်းမြောက်ဝမ်းသာဖြစ်ကြပါစေစပြီးတော့ပြောလိုက်ကြလို့လေပြရအထောပိတက္ကစငါပြောတဲ့စကားကိုလေလေးလေးဆားဆားနားထောင်ကြပါเนาะကောင်းငယ်မှာရှိတဲ့နတ်တေရောမြေမှာရှိတဲ့နတ်တေရောနတ်တေမှန်သမျှအလုံးစုံတော့ဝမ်းမြဝမ်းသာရှိကြပါစေဒါဩအင်ထရိုဝင်လိုက်တယ်ဖះရှင်ကလေเนาะနတ်တေကိုအဲ့တော့နတ်တေကဒီဘက်လှဲပြီးတော့အာယုံစိုက်လာတဲ့အခါကျတော့အေးငါပြောတဲ့စကားကိုလေနင်တို့လေးလေးဆားဆားသေးသေးချာချာနားထောင်ကြဆိုပြီးတော့ဘုရားရှင်ကဒီလိုပြောလိုက်တာပြောပြီးတော့နောက်ဘာပြောလဲဆိုတော့တတမဟိဘူတာနိတာမေထတပ်ပိမစ်တံကရောထမာနုတိယဗဇာယဒေဝါစရတောစဟရန္တိရေပလိဘာပြောတာလဲဆိုတော့တေချာနားဆိုင်ပြီးထောင်ညာတဲ့အသင်တ်တို့တဲ့အသင်တ်တို့ဟာလူသားတွေအပေါ်မှာမေတ္တာထားပေးကြပါနော်လူတွေကိုမေတ္တာတွေနဲ့စောင့်ရှောက်ပေးကြပါနတ်တို့ရေပေါ့နော်ပြောတာပေါ့မြေမှာရှိတဲ့နတ်တွေကောင်းငယ်မှာရှိတဲ့နတ်တွေနော်အဲ့တော့ဒေဝါစရတောစဟရန္တိရေပလိအဲ့ဒါဘာလဲဆိုတော့လူတွေကလည်းတဲ့သင်တို့နတ်တွေကိုတဲ့ဗလိနစာတွေကြွေးတယ်နေ့နေ့စဉ်မေတ္တာပို့တယ်အမျှဝေတယ်တဲ့ကုသိုလ်တွေအတူတကွခေါ်ယူပြီးကုသိုလ်တွေပြုကြတယ်တဲ့ဒါသင်တို့သိတယ်မလားတဲ့အေးတဲ့လူတွေကလည်းသင်တို့ကိုအဲ့ဒီလိုနေ့စဉ်နဲ့အမျှဆောင်ရွက်ပေးနေတဲ့အတွက်တင်တို့ကလည်းလူတွေအပေါ်မှာပြန်ပြီးတော့မေတ္တာထားကြပါစောင့်ရှောက်ကြပါဆိုပြီးတော့ဘုရားရှင်ကဩစွာအဖွင့်မှာအဲ့ဒါပြောလိုက်တာเนาะဆရာမရေတောက်လိုက်တယ်သိပ်ပြီးတော့ပြောရတာပီတိတွေဖြစ်လွန်းလို့เนาะပြီးပါတော့မယ်เนาะကိုသိပ်ဘုံမှာမဖြစ်ပါဘူးဆရာမလည်းပြောရတာနည်းနည်းမောလိုက်စိတ်နှစ်ပြီးတော့ပြောတာနော်အဲ့တော့နတ်တေရဲ့နတ်တေကိုအဲ့ဒီလိုပြောလိုက်တာအဲ့တော့ပြောလိုက်တော့အဲ့ဒီလိုပြောလိုက်ပြီးတဲ့အခါမှာဘလို့အကြောင်းကြောင့်ပြောတာလဲဆိုတော့မြတ်စွာဘုရားရှင်နဲ့အတူတကွ
လိုက်ပါလာတဲ့အဲ့ဒီအချိန်မှာမြတ်စွာဘုရားရှင်နဲ့အတူတကလိုက်ပါလာတဲ့ဖုန်းနှကိုကြီးတဲ့နတ်မင်းကြီးတွေပါပါလာတာကိုအဲ့ဒီနတ်မင်းကြီးတွေနတ်တွေပေါ့အဲ့ဒီနတ်တွေနဲ့တကမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့ယရဏတုတ်တော်ပြက်နှံ့ကုန်သောဆက်ကြဝလာကဘာတသိမ်းမှာရှိတဲ့နတ်တွေတကြားတွေကိုပါနော်သိစေအောင်ပြောပြီးတော့လူတွေနဲ့နတ်တွေနဲ့အချင်းချင်းမလုပ်လာလေအပြန်အဆန်အပြန်အလှန်မေတ္တာကူးဆက်ဖို့မိတ်ဆက်ပေးလိုက်တာပြောချင်တာကနော်လူတွေဟာနင်တို့ကိုလေးစားကြတယ်နော်ပြီးရင်နော်မိတ်ဆွေဖြစ်နေနင်တို့ကိုခေါ်ယူပြီးတော့ကုသိုလ်တွေပြုကြတယ်အေးမင်းတို့တွေနော်နတ်တွေကိုပေါ့အသင်တို့တွေအသင်တို့တွေဟာသူတို့နဲ့လည်းကုသိုလ်အတူတူပြုတယ်ဗလီနဆာတွေလည်းကြွေးတာသင်တို့သိတယ်နေ့စဉ်နေ့တိုင်းနဲ့မေတ္တာပို့အမျှဝေးတယ်အဲ့ဒါကိုသင်တို့ကပြန်ပြီးတော့အဲ့ဒီလူတွေကိုသင်တို့ပြန်ဆောက်ရှောက်ဝါလိမ့်မယ်ဘုရားရှင်ကအဲ့တော့မှနတ်တရားအော်ဘုရားရှင်ရဲ့စကားဆိုတော့တန်ဖိုးလဲထားတာ哦အော်ဟုတ်သားပဲပို့အစားလည်းဆောက်ရှောက်ရင်ဆောက်ရှောက်မှာပေါ့နော်မိနေတဲ့နတ်တွေကိုသတိပေးလိုက်တာရမိုင်းလုပ်တယ်ဆရာမလည်းအဲ့လိုလေးလိုက်တွေးတယ်အဲ့တော့အဲ့လိုလည်းဖြစ်မှာပေါ့နော်အဲ့တော့အဲ့ဒါကြောင့်မလို့哦ဘယ်လိုခေါမလဲနတ်တွေကယရဏတုတ်ပူဆော်တဲ့အချိန်မှာသူတို့မကြားမသိရင်တော့အကြောင်းမဟုတ်ဘူးဆရာမတို့လူပုပ်ကိုဒီယရဏတုတ်ပူဇော်နေပြီဆိုရင်အဲ့ဒီပူဇော်နေတဲ့အချိန်မှာဖြက်ခနဲဆိုယရဏတုတ်တရားတန်လေးကိုသူတို့ကြားလိုက်ရတာနဲ့ဟာနောက်ဆွင့်ပြီးတော့ချက်ချင်းတရားနာတယ်ချက်ချင်းတရားနာတာနော်အဲ့တော့အဲ့လိုတရားနာတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဘယ်သူပူဇော်နေတဲ့ယရဏတုတ်လဲသူတို့သိပြောရရင်တော့ဆရာမတို့ကလူတယောက်ကိုလက်ဆောင်ပေးလိုက်တယ်။အဲ့ဒီလူကဆရာမပေးတဲ့လက်ဆောင်ခံယူလိုက်တယ်၊ယူလိုက်တယ်။ဘာဖြစ်သွားလဲ။ဆရာမနဲ့သူနဲ့မိတ်ဆွေဖြစ်သွားပြီလေ။သူမယူဘူးဆိုရင်တော့မိတ်ဆွေမဖြစ်ချင်ဘူးပေါ့။နော်။အဲ့တော့သူယူလိုက်ပြီဆိုကြတဲ့ကဆရာမနဲ့သူနဲ့မိတ်ဆွေဖြစ်ပြီ။ဒါလိုပဲ။ဆရာမတို့ယရဏတုတ်တော်ဘယ်သူနာနေလဲ။ရတယ်ကိစ္စမရှိဘူး။ပင်ဖိတ်တဲ့အချိန်မှသာအရေးကြီးတာ။ဆရာမတို့အခုဝါရင်နော်ယရဏတုတ်ဒိဋ္ဌံစတင်ပြီဆိုတာနဲ့အဲ့ဒီယရဏတုတ်အဋ္ဌိဋ္ဌံကြီးနေ့စဉ်ပူဇော်သွားတဲ့ကာလတလျှောက်မှာခါတိုင်းနတ်ပင့်နေတဲ့နတ်ပင့်အပြင်မှာအေးယရဏတုတ်ပရိတ်တော်ကြီးအားစัจ java လာကဘာတသိမ့်နိုင်ရှိကြကုန်သောနတ်ဗြဟ္မာအပေါင်းတို့ကြွရောက်၍နာကြကြပါကုန်လောဆိုတဲ့ဟာလေးထည့်ရမယ်အဲ့ဒါထည့်ရမယ်နော်ယရဏတုတ်တော်ကိုနာကြားခွင့်ရဖို့အတွက်ဖိတ်ကြားရမယ်เนาะအချို့ကမဖိတ်လဲကြားပေမဲ့အချို့ကဖိတ်မှသိတယ်เนาะအကြအွန်လိုင်းတွေပေါ့သူတို့ရဲ့အဲပြောရရင်เนาะယာဒူးတွေပါဝါတွေเนาะမတူဘူးပေါ့အဲ့တော့အဲ့ဓာတွေကွာရနဲ့အမျှဖိတ်မှသိတယ်လူရှိတယ်မဖိတ်ဘဲနဲ့ယရဏတုတ်ကိုပူဇော်နေတာနဲ့ကိုနာကြားတဲ့လူတွေနာကြားနိုင်တဲ့ပုံကိုယ်တွေရှိတယ်အဲ့တော့ပုံကိုယ်ဆုံးနာကြားခွင့်ရဖို့အတွက်နော်အဲ့လိုဖိတ်ကြားတဲ့နေရာမှာအဲ့ဒါပါထည့်ရမယ်နော်အခုဆရာမတို့တွေဒီတောက်လျှောက်ပေါ့နော်ရဏတုတ်ပူဇော်တိုင်းဒီလိုလုပ်တဲ့နေပေါ့နော်ဆရာမဒါလေးလည်းအကြံပြုခြင်းနဲ့အဲ့တော့ဆရာမကနောက်တစ်ခုကတရားတော်နော်မြတ်စွာဘုရားရှင်ရဲ့တရားတော်ကိုဘုရားရှင်ကလည်းသစ္စာပြုတယ်နော်ဘယ်လိုသစ္စာပြုလဲဆိုတော့ဆရာမဒီအချိန်လေးများသွားမှာဆိုလို့အတိုလေးပြောမယ်တရားတော်ကိုမြတ်စွာဘုရားရှင်ကသစ္စာပြုတယ်ဆိုတော့နော်နိဗ္ဗာန်မဲ့ဖို့ကိုမျက်မှောက်ပြုတ်နိုင်ခြင်းငါနော်မဉဏ်ဖွဉဏ်ကိုရရှိတဲ့သူတွေဟာတဏှာကိုအပိတ်သက်ပယ်တတ်ပါတယ်နော်တဏှာကိုပယ်တတ်နေတဲ့အချိန်မှာနိဗ္ဗာန်ကိုမျက်မှောက်ပြုတ်နေတော့အချိန်ကာလသည်တကယ့်ကိုပူလောင်မှုအရှင်းမရှိအင်းငိမ့်တော့အချိန်ကာလဖြစ်တယ်မြတ်စွာဘုရားရှင်ရဲ့တရားတော်ဟာဒါမှန်ကန်တဲ့သစ္စာစကားပါဒီသစ္စာစကားမှန်ကန်တဲ့အတွက်လူတော်ဝအပေါင်းတို့ချမ်းသာကြပါစေဆိုသစ္စာပြုအဲ့တော့ဆရာမကလေဒါလေးကိုအတိုလေးပဲပြောသွားနိုင်တယ်အဲ့တော့တန်ခါကိုနော်တန်ခါဂုံတော်ကိုသစ္စာပြုတဲ့ခါထား၈ပိုင်းလို့ဘာဖြစ်လို့ရှိရလဲဆိုတော့တန်ခါတွေထဲမှာနော်ပရမတ္ထနော်သစ္စာတရားကိုမျက်မှောက်ပြုတ်တဲ့တန်ခါတော်၈ပါးနော်၈ပါးဟာသောတာပတ္တိမေပုဂ္ဂိုလ်သောတာပတ္တိဖို့ပုဂ္ဂိုလ်เนาะမက်ဆိုင်ပြီးရင်ဖို့ဆိုင်တယ်ဒါပေမဲ့သွားပုဂ္ဂိုလ်နှစ်ခုလို့ပြောထားတယ်အဲ့တော့သကရာဂါမိမက်ပုဂ္ဂိုလ်သ
Dragami po pogo. No? Tota patti me, dragami me, no, naka. Anagami me pogo, anagami po pogo. Arahata me pogo, arahata po pogo. Joya, you know, tota ben, dragan, anagan. Jehena, sore, pogo, leva go. Po pogo, no? Me pogo, po pogo, so be a dozen, dozen, dwedwa like da. Shippa pitwari. Eri bogo di ne, the sign ne, tessa so chin de gudebe, no? Tanga kondo, tessa ani ne, yuso be, yerena, doctema tetwintari. Eri tessa so chin hale, sama, jay di rama bureau, bono, a daytime drebe bureau, bea hodolu pitwame, rajama bureau, siamaro, gong libido, pajibo. Ero padenyama, siamari, the cook, good sin haribo. ไม่ใช่หรอกโอ้เสี่ยม้ากูซาลีเนี่ยเยบีเต็มเป้เมสราดีกูပြောတဲ့အကြောင်းတော့မတင်နိုင်တော့ဘူးเนาะเสี่ยม้าဒါဝင်ပြီးတော့ပဲနားထောင်냐ပါဘာတင်ပေးမှလဲဆိုတော့ယရဏတုတ်တော်ကြီးတင်ပေးမယ်ယရဏတုတ်တော်ကြီးရဲ့အနက်ကိုတင်ပေးမယ်အဲ့တော့ပထမဦးဆုံးเสี่ยม้าပြောတဲ့လာဘက်ခပြည့်တဲ့နေ့เนาะမဆိုလာပြည့်နေ့ကနေစပြီးတော့အဋ္ဌံပြုတ်တဲ့ပုံကိုယ်တွေဟာအဲ့ဒီနေ့မှာပဲယရဏတုတ်တော
Now, be all Eddie and Nego let the cha cha. No, Dilu bought Yosore, a chain, my Yosu young, that them a whole bennet, a chain lit that you be dot. The day cha cha, patchy, be dot. No, Lila, chee beba. A little Lila, a chain ma. Thought a patty. No, thought of and poko de yet, gong ye. Imitant genius, ya gongy. The gara. No, the gara can poko de yet, gong ye. A long genius, ya gongy. Anagan poko de, no, anagan tanga beno. Tanga poko de yet, gong ye. Jehana poko de yet, gong ye. Eddie gong ye ha, Eddie a net, yeranato, a net yanetema, babari. No, imitant genius, ya gong mare. Ero samaga, babio genle, sura a goop. Serenado Bredoji Tipo Labo, Sam up your jagger, no? Ero Serenado Bredoji Hapalauti, Genius Yang Gone, Serenado Bredogo, Yusu, Puso Red, Tude Ha. Mimi Yusu, De, Serenado Go, Yusu, Nede, a chain, ma. Passing a Yusu Yamle, Sura. Cayuna, sing a Yusu, Biba. Genio Red, the Radiaga. Dima, Ted Habidano. Tabi me? This is so daima. It is as raja. Lu apono, be and kina bazi, sura, apai daima, pani retwe. Kayuna, sing eh? Just so be doaba. Era a manganzo, yeranato go puzo jim chepare. No, era a day pego, nale, ye no, nale, the lucino, the rasiti, chepare. No, tatamolo, siamaga, aku, yeranato, preto, chico, puzo, si gene, no, di wadwin, kala, the shalom, ma. A point up here, Sama Biore, Labaka did it name on Saturday, me. Pelopian Samoon and Saturday Yamis Row, Sama, a good canal in Nabido, no? The Sama Pian Samoon in Yabido, Capido, Chain Canal, you be tapyabame. Aro, the coop just where people chimare. Yerena dojidi, Paya Yerena, Paya Yerena, Tenga Yerenari, who do Yerena yet, doma, a tomb is she, do Yerena, domba go. No? Ute tie you it. Yerena yet do eat. No, gong no, gong dogo, this are so tado, jong chin up today. Zerena doma, e gong o, this are so be. Ludo, be and gamble. No, kayuna sing at this are so do. Braidoji pepari. Tacha, eri yerena, dodo ye, braido ye, a soma, a long asset do. Pawadu daba, minga, gata dojigo, duebido, mapimini, so be ba. Bodo daba mingala, rakandu daba dewata. Daba bota, nuba, we na, tratuki, born to day. Bodo daba mingala, mingala bang gong, who the miaro di, ludo night pipo jabazi, no? Ludo di, mingala bang gong, who the miaro pipo jabazi. Rakandu daba dewata. Tamare one, nanyan, nagong, na bono is so shao, chingo, can you nine jadi pijabazi? No? Baby Boda, no, Edo Dwaro, alone song, the Piashino eat the good days or Anu Boro Jump, Chanta Jim Chitabasi. Zeranato, ne? No, a toilet, a set it. Now, so wait, Mimi, it, suit down. Shiga, Piashin, then big at it, this are so red, suit down.
ตั้งแต่เนี่ยตัวเนี่ยไปต่อเนาะพอเราตั้งบ้านมิงลาก็จะรอที่การาจิยุสุบีเรนเนาะมิมิโกทังก้าเนาะลูปโกตระวารีอาลงปอมาลูปโกตระวาสรอมิมิก็พาเลยลูเนาะปโกเนาะตระวารีมาพาเลยเนาะเอราจะมิมิที่ย้อนเสียมาลูรอลูปโกตระวารีอาลงมามิงลาจะเดี๋ยวบ้านเปลี่ยนสมบูตั้งแต่วันนั้นเนี่ยนักกังหนึ่งสองชั่วโมง เนาะพยายามเชื่อคนโน้นเจสุจอดีเน่เนาะเปี่ยสงสีบุสเรจ้องเที่ยวกูเอริบวัดอุตบะมิงลากาดอโรจิเน่ไปสูบีบะเนาะเอร่าฮะเอเมตันเต็มยันเต้เนาะเสียมาการอย่างนั้นตกปีสงนัยเอริลุลีบวัดอุตบะมิงลาเน่เนาะเมื่อไรจะสูบอะไรเนาะเอริลุลีลบอะไรเอร่าฮอบีเราทายเรนนัตตุจีเย่เนาะถ้าสมัยเน่ทุกปฏิกิริย์ที่รอเยเรนนัตตุไปจ่อเย่ เนาะเจ้าเชียร์อาสาเลี้ยวไปเสียมาตากุ้งมาตาทาราลีรีพัทาราลีรีกูเปียมีรอเชริญเปียนลูกบาร์เรเนาะเชริญลูกเดนเนียมารออาลูเนี่ยลงในมากุ้ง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 เนี่ยมีรอกูต้องปีที่สิบเดียวเชื่อปวดใจเดี๋ยวเช้าเสียมาพบจะปีจินเชื่อปาร์เรเอาเสียมากูเปียนอะไรแบบนี้กันแค่หน้าแบบนี้เนาะทำไมไม่เอริแค่หน้าสูรีเนาะว่าหาระเอาจุดหาระมาเข้าเบา เสียมาลูเจนาดีนั่งสิเลยยาเลยแค่นั้นมาเลยยาเลยไปเป็นปียาเลยเสียมาลูเจนาดีจะองค์กาลาวะเนาะจะองค์กาลาวะลูเจเนเสียมาคุปเปียนาราลีริโกเดชะจามีนาเสียมาดาลีริโยยามเนาะนั่นน่ะเวนี่เวนี่มันมีมาสูรุปาอ่ะรอที่มาก้าเสียมาอับชูเล่บุ้ยอับชูเล่บุ้ยเนาะอับชูเล่บุ้ยเจนาบาร์เลยที่ไปมาอวาเล่บุ้ยเจนทาบาร์เล ที่เชื่อมาค่ะอับชูตองบุ้ยอาวาตองบุ้ยเนาะไอ้ลูกเปลี่ยนทาบาร์เลยเอามาเชื่อในเรื่องจะไปเก่งอ่ะเชื่อในเรื่องแค่ไม่เชื่อเรื่องแค่ไหนเส้นเจตุรุลบ่ตัวโตที่ลูเนาะที่ลูเปลี่ยนเส้นมัวพยายามเจ้าหนอติดใจเนาะลูกอยากเลยปะเนาะพยายามเจ้าหนอเสียมาพยายามเจ้าหนอสมัยอ่ะเสียมาติดพยายามเจ้าหนอเจ้าจิ้มหอบุเต็มเราไปเชื่อใจ ที่เราในท่าส่วนมูลาผู้สอนท่าเรนเนาะพยายามเชื่อด้วยผู้สอนท่าเรนเป็นอุรีในส่วนมาเส้นเอาเส้นเอาเสียมาสุเลยท่าสบวยเนี่ยเป็นเสียงมาบ้างเออปากว่าชาวอะไรสุรเชื่อสมมาแต่พี่ป้าบาร์เลยเนาะแต่พี่ต้องแก่ป้าท่าบาร์เลยท่าเรียเสียมาหนุ่มหน้าเจ้าบุตรเมียเวท่าละบ้างนะหนุ่มหน้าเจ้าบุตรเวท่าละเออเอาไปเสียมาเราบาปิโลอวาเล่บุ้ยอับชูเล่บุ้ย ที่ไปมาอับชูโตอวาโตมุ่ยอับชูโตมุ่ยเป็นเส้นทางอะไรสุดเป็นเส้นยาเรจ้าหญิงลีเลี้ยงเจ้ามาเลยน้องเสมาเรดีอากูยารนาโตไปจอดจีโกอาจจะยังสาวไว้น้องเมย์สุดเข้ามายารนาโตไปจอดจีดีพยายารนาเดียยารนาแตงงานยารนาดีหูโตยารนาโตบ่ายกงโตเด็กโกแต่สาสุดท้ายวันสุดท้ายการทารุจิพยาบาลเนาะท่าเจ้า พยาเสียงเงี้ยคงเนาะแต่ยาโรยคงเนาะแต่งาโรยคงเนาะแต่งาโรยคงเนาะกูอายุท่ากันเนาะอับชูต้องเป็นอวาต้องเป็นท่าเจ็บเพียบไปเนาะเอาตะเบียกูเสียมาท่าละก็รอพยาเสียงเงี้ยเนาะเอาเจ็บเมงลาเพียดอเนาะในแบบไม่พอ ยังมองผิวหนังเจงอ่ะแต่เป็นยุทธะช่วยเนี่ยน้องเช่นน้องเอาเงินเชงกูน้องอ่ะติดมาผิวเด็กอันนี้เนี่ยเอาตะเบียกูท่าสิจะเพียบไปเลยไอ้เรื่องเช่นมาเป็นเส้นหนึ่งไปแบ่งเนี่ยไปที่ไปย่าเนี่ยน้องเช่นมาชีเรียบแบ่งเนี่ยเป็นน่ารักที่ไปมาอวายังเลยที่ท่าเลยน้องเช่นมาก็ด่าด่าคุกเป็นน่าเนี่ยปองงานมาพยายามเจ้าหนูผมยันหางมุดท่าเลยปองใส่ เราเสียมาปูปีเดียวถ้าบังเลยเลยยายปีเราเปลี่ยนเส้นท่าวันนี้เต็มไปไหมเนาะแต่บอกเออตากะเสียมากูน่ากับเยอะแก่เลยเนาะตากะคงหนอมาเนาะตากะคงหนอมาที่ยังไงนะเนาะตากะคงหนอมาที่ตากะโอ้เสียป้าบอกเนาะเสียป้าราชาแม่ราชาโพเนาะสอรี่ ตัวดาบดีแม่ตัวดาบดีโพตระมามีแม่ตระกามีโพอนาคามีแม่อนาคามีโพอรัฐาแม่อรัฐาโพสมิโรแม่เลี้ยบโพเลี้ยบปกุริชิเรลุยาสวาพยาเชงอับจอบีอันนี้แตงกาเสียป้าเย่คงทอรินเนี่ยเลยเดชะสู้ท่าเกล้าเชื่อไปได้จ้าว
边先过来面筋，手盖刀，阿拉茶麦念，阿拉哈茶泡念，够阿用念到阿片，阿拉茶麦念，阿娃要搬日本的不少钱，阿拉茶泡念。阿飘阳搬来半片，不少钱撇罢了。喏，哎，老大搬的也不少钱嘛，不然喏，是了，是了嘛，对嘛，是走嘛是的。在那拿东八股阿用差别，喏，不少差的，变成差的，搬我也别嘛，是了这块是没，喏，阿拉他破年我，喏，阿拉他破八股股阿用差别。不说他的办我也不嘛是说这块是没阿拉他没不够够阿用他的不说他的是说这块是吧没喏是说哈办我的东西也不嘛这块是是你嘛撇罢了好比这些罗的把脚他拉来喏一面几年间呢八面间走到将亲爱的过去要嘛的要说偏心个人面积好家容不到那边要将这样撇的微博的那这样路过渐渐拨面阿丑亲亲喏那么如把 break 谁的年别是啊 break 啊年喏物的比啊年定靠如把卡年你糊涂微博的那年啊谁人我站上多比的那多着不的美多着不的破ตรากามิเมตรากามิโพอาเส้นเส้นพิบอกเจนดีปัจจุบันเนี่ยวิปัตนาเนี่ยเอท้าวอเปญอดุเดียวิปัตนาเนี่ยงูพิเศษเลยดุเดียวิปัตนาเนี่ยงานี่ดุเดียวิปัตนาเนี่ยงูอท้าวอเปญพิบีน้องวิปัตนาเนี่ยงูพิเศษอะไรรู้ไหมอาเส้นเส้นตราบัติเมียนพูนยังงานี่ตรากามิเมียนพูนยังน้องအဲ့ဒီလိုမညာဖုန်ညာတွေကိုအစင်စင်ပွားစီခြင်းအထောက်အပံ့ကိုဖြစ်စေတော့ပွားစီတဲ့အင်းအားကိုရည်ရွယ်၍အဘောတက်ဖြစ်တော့အင်းညာကြည်လင်သောရေစင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးနဲ့တကွတန်ခါတော့အရှင်မြတ်တို့ကိုပူဇော်ခြင်းဖြစ်တယ်။ဒါကရတနာမြတ်သုံးပါးကိုအာယုံထားပူဇော်မဲ့အဲကတ်လူမဲ့တောက်တော်ရည်ဖြစ်ပါလေရည်ကြည်တော်ဖြစ်ပါလေ။နော်ဒီဘက်ကပန်းဝါကတော့မက်ပုတ်ကို၄ပါးအာယုံထားပြီးနော်ပူဇော်မဲ့လှူဒန်းမဲ့ရေချမ်းတော်ဖြစ်ပါတယ်ဒီဘက်ကတော့ဖောပုတ်ကို၄ပါးအာယုံထားပြီးပူဇော်မဲ့လှူဒန်းမဲ့ရေကြည်တော်ဖြစ်ပါတယ်အဲ့ဒီလိုအာယုံထားပြီးတော့ပူဇော်ပေးသွားဖို့ဖြစ်ပါတယ်လှူဒန်းပေးသွားဖို့ကဲ့သို့ပေးသွားဖို့ဖြစ်ပါလေအဲ့ဒီလိုပြင်ဆင်ပေးသွားတဲ့နောက်မှာเนาะပြင်ဆင်ပေးသွားတဲ့နောက်မှာအရိတ်တန်စတော့မယ်ဆိုရင်ဖုရားရှင်ကိုထုံဆန်တိုင်းဩကာသအစချင်းပြီးတော့ပူဇော်ကြတော့ပါမယ်ပြီးရင်เนาะမိမိတို့ပြင်ဆင်နားရဲ့မြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့စံကြောင်းတော်ကြီးကိုဖိတ်ကြားရပါဖြစ်ပါတယ်เนาะဆရာမရဲ့ကြောင်းတော်ကတော့စိန်နာမဏိသိတိရွှေကြောင်းတော်ကြီးပါဒါကြောင့်ရှင်မြတ်စွာဘုရားမြတ်စွာဘုရားရှင်တတ်တော်ထင်ရှားမြတ်စွာဘုရားရှင်ကိုရမြတ်ကြီးဒီသမီးတော်ဤလှူဒန်းထားသောစိန်နာမဏိသိတ္တိရွှေကြောင်းတော်ကြီးသို့ကြွရောက်၍မဟာတနမဟာရွှေကြာပလင်တော်ထက်သို့ကြွရောက်၍အပူဇော်ခံချင်းမြင့်ပေးတော်မူပါရှင်မြတ်ဘုရားဆိုပြီးတော့ဥစွာဖိတ်ကြားရမှာဖြစ်ပါတယ်ပြီးရင်တော့မိမိပြောတတ်တယ်လို့ပြောပြီးတော့ရရဏမြတ်သုံးပါဖရာရရဏတရားရရဏတန်ခါရရဏရရဏမြတ်သုံးပါအာယုံထား၍ဤပန်းတို့ဖြင့်ပူဇော်ပါဤဖရာနော်မြတ်စွာဘုရားရှင်ဤအောင်တော်မူသောဂုံတော်အာကြီးမှန်း၍လဲဤတပြေအောင်တပြေတို့ဖြင့်ပူဇော်ပါဤဖရာပြီးပြီနော်ပြီးရင်နော်အေးမြကြည်နေသောဤရေတော်တို့ဖြင့်လဲရရဏမြတ်သုံးပါအာကတ်လိုပါဤဖရာအဲ့ဒါပြီးရင်ဒီဘက်အဝါเนาะဒါလူထလာစရာမလုံးเนาะဆရာမမြင်တာအောင်လက်ကလေးနဲ့ပြတာဒီပန်းဝါကိုအာယုံပြုတ်မယ်ဆိုရင်တော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးဟောကြားတော်မူသောဝိပဿနာတရားတို့ကိုကောင်းစွာကြင်ကြံပွားများအားထုတ်၍မဉ္ဉံအမျက်မှောက်ပြုတ်ကြကုန်သော
没包过，但他若灭度啊，是满月一般路啊，不说吧一。阿不呢？一吉林那一生都阿嘞，一没没包过都啊，阿用参与各处吧一。你别给我多没？你说不相信，果然你知。好家伙，牡丹那边将这样子的尾巴的呢？这样路啊，高速啊，渐渐坡面啊超越，每年满的坡年都，小溪路木架多，坡不够路啊，坡年我石油架多，不够路啊，一满月，一般啊修路啊不少吧？比如第几个？那刷偏心好家伙，牡丹尾巴的呢？这样路个渐渐坡面啊超越，每年坡年石油架工呢？但我若心灭着啊，一夜若片，各路把一路沾红，变色眉路沾红，哎，然后变色他的对，把我啥表他的来说了，不然我下面表的也是那豆豆不说破啊对，啥表他的吃的，那，哎了，哎里变色眉里呢，变色眉了下面了的，拉白卡对的，我说拉片的，那。那么三亚克里边要玩了嘞，其他人是不拉开哦。嗯，好呗。那不看这人呢？嗯，那不看这人呢？啊，先把表给你弄。十二月呢？十二月呢？十二月呢嘛，这个那不看这人个白青嘞，是不？喏，十二月呢，伢他刚毕业，十二月呢也他刚毕业喏，十三月呢也应该有，十三月呢也他刚毕业。你来话嘞，在哪里？下面呢都是些啥干嘛？拉不卡对吧？哎呦，哎，拉不卡没别个，啊，亲的，啊，带阿哥端你的亲戚的，他讲，哎，啊，带阿哥下马路有味了，啊，对称我杀点家嘛，吃的，他讲下马路的，拉不卡阿哥也有味，啊，对称我杀点没亲我漂亮男大家咯，别亲嘞，是咯。伢十冬年的伢，喏，十冬年的喏，应该有十冬年的伢，谁那一家的傻逼？哎，应该有十零年的，十零那一家的后辈，孤单的冬伢冬伢那一门的东西，哎，阿对呢嘛，别吹嘛，别撇撇，傻顶喽，下来，上月别吧喽，哎喽，表姐嘛嘞，喏，哎你嘛喽，今天我来着急啊。没冲压的嘛是你们真的啦就记哈真的压的嘛是你们哎你拉别的啊吹嘛了真的啦就记哈奥特拉等那看呢啊都先追比托帮你的吹吹吧的没那叫哎你那看其他的真的啦就也啊就呗真的跟你就记也听你的就呗的呢哎你的拉大嘛就是也你那嘛对干的都罗把皮加嘛的是来好不嘞是吗มันเป็นสัญญาณนี่มาตีแต่จะไปบอกไหมเนาะอะไรฮอลลีการ์ดไอ้เราอารมณ์เนาะโอ้น่าเลยจะไปรู้อยู่สบายเลยเสียมาทับปีรอเลยไปอ่ะตีสิจดมาเจอเราบุทับไปไหมรู้อะไรได้เลยเนาะเสียมาแชร์ริงลงมาตีเมสเรฮามิลเลอุมาบอกดีอ่ะทับปงนี่เต็มไปไหมวันมันจีบจะได้ตุ้มเลยตีตัวออกมาเนาะไปรู้เปลี่ยนเสียงเลยสระเต็มไปไหมปีนี้ยารนาตุ้มเต็มไปไหมยารนาตุ้มยังอันเนคลีกูปัทมาอุซงอภัยนี่มาปุซอไปบ้าน้องนี่เด็กผู้สอนนายยังเล่าเก่าไม่แม่มาผู้สอนนายเจ้าอภัยนี่มาดอกเจริญนาตุกดอกเยอะเนาะเจริญนาตุกปริดอกเยอะปาลีดอกอยู่ย่ออันนี้ดอกอยู่ย่ออาเตชายุสุผู้สอนไปบ้างผู้สอนยังผู้สอนยังเนี่ยรวยบาร์เลยเนาะแต่แกลุงยังผู้สอนลูกแค่แค่เรื่องส่วนใหญ่เช่นสีบาร์ดีเลยเสียดอกจีเด็กผู้สอนเนี่ยเจริญนาตุกดอกกูพ่นมีดอกมีมีก็เจริญนาตุกปริดอกกูเนาะสาวกูพ่นท่าเสียดอกจีเด็กผู้สอนเนี่ยแตงกูน่าท้องไอ้ลำยูเตจิงนั่งจิงต้องจิงงาจิงเราหน้าจิงว่าตัวจิงเสียรอยผู้สอนเราขนาดไปท้าไม่มีกูรันสูจิอาแต่มาช่วยเด็กในยากูไฮไลท์ลูกท้าปีนเสียรอยที่โอ้ผู้สอนเราเปลี่ยนพื้นไม่มีมาติดในนี้ไฮไลท์ลูกท้าเลยอาแต่ด้วยกูอันนี้จะเราเปลี่ยนจิไอ้ลูกเราเปลี่ยนเสียรอยที่เย่อาแต่กูเปลี่ยนไปอาสาส่งเปลี่ยนสูจิไอ้ลำยูกูเสียมากะเบี้ยมาเลยจิงเราปีรอกางวันน้าเลยตัวเลยสิรอปะเทนมาเนาะดีปะเทนเนี่ยปะเดี๋ยวเสียมาดีดีเจ็บปะเทนเจ็บ
不然这嘛那边多少里开开那个喏，哎喽嘛下嘛就努力老得，那比如就拍破开的，啊出第三里不，啊对面是五多多里边，对面咱们路穿也蛮蛮对，但所以啊我下嘛路滴滴，你在哪里坐站里那边喏？哎哈里有哩，啊包啊好年里嘛多下一个。在那人，哎，他那不在这哈里公家了，人家那都碰他不？哎，你嘛公家了的，哎，下了伊后来底下里拿他们啦，然后三那边拍么啦，公司的，哎，亚马下了伊的，哦，奶奶就出家了，下了伊的，再接了，哦，过拿他们嘛，先用水源水来不？水比了过拿的嘛，先来了就啥的下了伊的，喏，又出来了，拿他们背吧，喏，哎，你找了先，说这多哩，喏，哎喽，哎喽哩，老背吧，老下嘛，哎喽哩，表姐嘛的。啊，佮有事啦咩？话说那边那个你啥？比华人东那的，干了不咯？等于就那边的提，喏，啊，这一层哦，没别么怪，上月大家不？你打来也看呢，上月的呢，路来带着呢，给阿龙哦，结束了点嘛嘞？